မင်္ဂလာပါပလေးတွေဟယ်လိုမင်္ဂလာပါချေမင်္ဂလာပါတချေမင်္ဂလာပါသားတို့မင်္ဂလာပါချေမင်္ဂလာပါသမီးတို့အဲ့တော့ homework ကလေးတွေကို Viber group မှာအစီအစီလေးတွေပို့ထားတာတွေ့ရတယ်နော်တော်တယ်ကလေးတွေလုပ်တော့တယ်ဟုတ်လားဒီအနိုင်ကကလေးတွေကသားတို့တော့သမီးတို့တော့အလုပ်မလုပ်ဘူးနော်မင်းတို့ဘာဒီရဧကကလေးတွေကပို့ပြီးတော့ဟလာစာကြိုးစားတယ်ဒါဆိုရင်ဘရောစီတိုက်ခရက်တွေကိုကောင်းကောင်းဆွဲတတ်နေပြီပေါ့နော်ဒါ distance တိုက်ခရက်တွေကဲ distance တိုက်ခရက်တွေကိုဆွဲတဲ့အခါမှာတို့ကဘရောစီပြောင်းတဲ့ချင်းနေရှိခဲ့မယ်ဆိုရင် distance ဒီတစ်ဖြည်းဖြည်းများလာခြင်းနည်းလာခြင်းဖြစ်မယ် distance 0ဆိုတာ distance ဝိရှာခြင်းမရှိဘူး0ဆိုတာဘလို့အနေထားမျိုးလဲရက်နေအရက်နေတယ်ဘရောစီ0ဆိုတာအာရက်နေရပဲရက်နေတာပဲ acceleration 0ဆိုတာအာ velocity မရှိ velocity ဘာဖြစ်တော့ almost speed မပြောင်းလို့ချင်အဲ speed တော့မဟုတ် velocity ပြောင်းနေခြင်းမရှိဘူးเนาะ acceleration က variable acceleration ပြောင်းနေတယ်နော် acceleration ပြောင်းနေတယ်ဆိုရင်တော့သူ့ရဲ့ velocity ပြောင်းနေမှုနှုန်းက constant မဟုတ်ဘူး။ဒါဖြစ်လို့တော့ acceleration ဆိုတာ velocity ပြောင်းနေခြင်းနှုန်းကို acceleration လို့ခေါ်တယ်။အဲ့တော့ကလေးတို့ဒီမှာပို့ထားတဲ့ graph တွေမှာကြည့်တယ်တော့ဒီရှင်းကမင်းတို့ရှင်းပြတော့ကဒီ slope triangle လေးတွေကိုအစီအစီနော်ဒီဆွဲပြီးရှင်းပြတာမင်းတို့နားလည်အောင်ရှင်းပြတာမင်းတို့ဆွဲတဲ့အခါမှာအဲ့ slope triangle လေးတွေထည့်ဆဲစရာမလိုဘူးနော်ကလေးတွေ။အားလုံးက slope triangle လေးတွေလိုက်ဆွဲထားကြတယ်နော်။ဒါဒီရှင်းရှင်းပြရတာဟာကိုကြည့်ပြီးတော့အဲ့ဒီတိုင်းဆွဲရမယ်တင်ပြီးတော့ဒီနေ့အစ်စ်ဝင်တဲ့ကလေးတွေရှိသေးလားလုံးဝမတက်ရသေးတဲ့ကလေးတွေရှိလားရှိတယ်ကြော်တူရအဲကြော်တူရဟုတ်လားပြီးတော့နောက်ဘယ်လိုရှိသေးလဲသားပြမင်းစွမ်းသစ်ဟုတ်လားအဲခြေပိုင်းကအခုမှကြောက်ရလိုက်တာပေါ့သားတို့ဟုတ်လားเออเอาไปเลยเออเดี๋ยวแชร์ดิมาสกรีนแชร์ไปมั้ยเอออะกูอะติอัดแต่คลีเลี้ยดิอ่ะ distance โน velocity โน acceleration โนสว่าจ้าหมดละคลีโนไปคลีดิพ่นท่าจ้าบ่าวไม่ฮะไม่ไม่พ่นมั้ยเปียวတော့ดิแชร์เมนูบัซเซ็ตดิหลุดท่าไม่เห็นอ่ะကြဘူးလားမင်းစွမ်းသက်ကြော်သူရကြဘူးကြဘူးတယ်ဟုတ်ပြီကဲ velocity စာဘာတော့ကြော်သူရပြောပါဟိုအရာတစ်ခုရဲ့ဟိုအမြန်အမြန်နှုတ်အမြန်နှုတ်အမြန်နှုတ်မှာအမြန်နှုတ်ဆိုတော့နှုတ်ဆိုတော့ဘဲပေါ်မှာမူတည်ပြီးထွက်ထားတယ်သားနှုတ်ဆိုရဲဆိုတာမှန်တယ်အချိန်မော်မူတည်ပြီးထွက်ထားတယ်အချိန်မော်မူတည်ပြီးဟဟလားတနာကြီး1မိနစ်1စက္ကန့်အချိန်မော်မူတည်ပြီးတော့သူ့ရဲ့အရွေးပြောင်းနေမှုကိုတိုက်တာမှတ်ထားမယ်နော်တနာကြီး1မိနစ်1စက္ကန့်1ယူနစ်အချိန်1ယူနစ်ဆိုတာတစ်ခဏန်းကိုပြောတာတနာကြီးမှာလည်းတိုက်နိုင်တယ်လို့1မိနစ်မှာလည်းတိုက်နိုင်တယ်1စက္ကန့်မှာလည်းတိုက်နိုင်တယ်အဲ့တော့တစ်ခဏန်းကိုပြောတာဒီမှာတော့ပုံမှန်ကတော့1စက္ကန့်မှာတိုက်ကြတာများတယ်1မိနစ်မှာတိုက်ကြတာများတယ်အဲ့တော့တနာကြီး1မိနစ်1စက္ကန့်မှာရွေးတဲ့အရွေးပြောင်းနေမှုနှုန်းက speed ပဲအဲ့ speed ကိုမှ direction မှာထည့်ပြောလိုက်မယ်ဆိုရင် velocity ဖြစ်သွားပြီ။ရမလား? direction ကိုထည့်ပြောရင် velocity ဖြစ်သွားပြီ။မြင်းစွမ်းသစ်နားလည်လား?ဟုတ်နားလည်ဗျ။နားလည်တယ်နော်။တတိယဘာလို့ mic တွေရတယ် ready ready to talk လို့ထားလာလဲ။ always close because of noise issue. ဟမ် noise တွေရှိလို့။ဟုတ်။ဟုတ်ပါ Okay အဲ့လိုဆိုရင်တီချာတို့ဒီလို graph တွေနဲ့ပြီးခဲ့တဲ့ဘက်က graph တွေနဲ့လေ့လာခဲ့တယ်မှတ်မိလားကျောင်းသားအောင်နေဟုတ်တယ်မှတ်မိပါမှတ်မိပါတယ်ဟုတ်ပြီဒီအမပထမဆုံးစတဲ့ပြတဲ့ဒီ graph လေးဒီအ net ကလေးအစိမ့်လေးဒါတွေကဘာကိုပြောချင်တာလဲကလေး constant ဘာ constant လဲအခုပဲပြောတယ်လေစောက်ထချင်းတင်နေပြောတာဘာ constant လဲconstant speed อืม
အချိန်တမိနစ်မှာလည်းဒီနေရာပဲ2မိနစ်ရောက်တဲ့ဒီနေရာပဲ3မိနစ်ရောက်တဲ့ဒီနေရာပဲအချိန်ကသာပြောင်းပြောင်းသွားတယ်သူ့ရဲ့ဒီနေရာပြောင်းနေမှုရှိသလား distance ပြောင်းသွားသလားမရှိပါမပြောင်းသွားဘူးဒါဆိုရင် ABC ကရွေ့နေတာကယက်နေတာလားရနေတယ်ယက်နေတာလေ it is not moving လေဟုတ်တယ်မလားရွေ့မှာမရွေ့တာယက်နေတာလေနော်သူဒီအချိန်0စက္ကန့်မှာဥမာ distance 100မီတာမှာရှိတယ်1စက္ကန့်မှာလည်း100ပဲ2စက္ကန့်မှာလည်း100ပဲ3စက္ကန့်မှာလည်း100ပဲအချိန်တွေပြောင်းသွားမယ် distance ဒီ100မီတာကွာဝင်မှာပဲရှိနေတော့100မီတာကြည့်တယ်ဒါဆိုရင် ABC က100မီတာမှာယက်နေတယ်ပေါ့မီးပွိုင်းကမီးနီနေလို့ဖြစ်တယ်ဖြစ်စေနောက်ရှေ့မှာအတားအဆီးတစ်ခုရှိလို့ခဏယက်နေတာဖြစ်စေအချိန်သာကြာသွားတယ် distance ပြောင်းနေမှုမရှိတဲ့ graph ကဲဒီဘက်ကကောင်းတော့ဟဲ့ဒီဘက်ကကောင်းဟဲ့ steady speed steady speed အဲ steady speed တော့မဟုတ် constant speed နဲ့သွားနေတယ်ဘာဖြစ်လို့တော့သူဒီအချိန်မော်မူတည်ပြီးတော့ distance ပြောင်းနေသွားတယ်မဟုတ်ဘူးလားနော် distance ပြောင်းလို့အဲ့တော့ဒီ share တို့ပြီးခဲ့တဲ့အပတ်ကနော် distance by graph လေးနဲ့ရှင်းပြခဲ့တယ်ဒါလေးနဲ့ရှင်းပြခဲ့တယ်ဒီမှာကြည့်လိုက်ရအောင်ဒီမှာတွေ့လားခလေးတို့ကဒီ share ရှင်းပြတဲ့အတိုင်းဒီ triangle လေးလိုမျိုးလိုက်ဆွဲထားတယ်မလိုဘူးတော့ခလေးတို့ဆွဲရင်ဘာပဲဆွဲရမလို့ဒီတော့ only graph ပဲဆွဲရမယ်ဒီမြင်းချောင်းပဲဆွဲရမယ်အောက်က triangle လေးကခလေးတို့မြင်သာထင်တာအောင်ဒီ share ရှင်းပြတာနော်စက္ကန့်တိုင်းစက္ကန့်တိုင်းမှာသူ့ရဲ့အရွေ့တွေဒီဘယ်လောက်ရှိသလုံးဆိုရင်ဒီမှာဆိုရင်နော် 50 meter ရှိနေတယ်တစက္ကန့်နေတစက္ကန့်အတွင်းမှာ15မီတာမှာရောက်တယ်။နှစ်စက္ကန့်ရောက်တော့သူက30မီတာဖြစ်သွားတယ်။ဒါဆိုတက်ဒီတစက္ကန့်နဲ့နှစ်စက္ကန့်ကြားထဲမှာသူ့ရဲ့အရွေ့ပြောင်းလဲမှုတွေ50မဲ့။နှစ်စက္ကန့်နဲ့3စက္ကန့်ကြားမှာလည်းအရွေ့ပြောင်းလဲမှုက50မဲ့။3စက္ကန့်နဲ့4စက္ကန့်ကြားမှာလည်းအရွေ့ပြောင်းလဲမှုက50မဲ့ဆိုတော့အရွေ့ပြောင်းလဲမှုနှုန်းတွေအတူတူပဲ။အဲ့ဒါကိုဒီ share က uniform motion နဲ့သွားတယ်လို့ခေါ်တယ်။တနည်းအားဖြင့် constant velocity သို့မဟုတ် steady speed နဲ့သွားတယ်လို့ခေါ်တယ်။မှတ်မိပြီနော်။အဲ့တော့ဒီ triangle လေးတွေကဆွဲပေးစရာလိုသလားမလိုဘူးဒါမျိုးလိုပါဒါရှင်းပြတဲ့အခါမှာမြင်လွယ်ထင်လည်းအောင်လို့ဒီစရာရှင်းပြပေးတာ။ဟောမြတ်မြေသူနားတယ်လား။ဟုတ်နားလေပါချေ။ဟောတာ။နားလေပါချေ။နားလေလေနော်ဟုတ်ပြီ။တို့ဒီနေ့ဘယ်နှယောက်ရှိတုံးဟဲ့အားလုံးအခုလောလောဆယ်။18ယောက်။အခုတက်နေတာ18ယောက်။ဟုတ်ပါပြီ။โอเคဒါဆိုရင်အခုဒီမှာကြည့်အောင်နောက်တစ်ခုအဲ့တော့အစ်စ်ကလေးရောဒီဂရက်နဲ့ပတ်သက်လို့ရောကြားဘူးတာရှိပါသလားဟေးဟယ်လိုအာကြားလို့မကြားဘူးဒါပေမဲ့အဲဒါပေမဲ့ပြောပါဦးဒီနေ့ဂရက်တည်တည်မှာဆိုတော့ကလေးတို့နေမှာဂရက်တည်နဲ့ပတ်သက်နားထောင်ရလားဘာမှမသိလည်းဖြစ်မှာဆိုလို့ဒီရှေ့ကပြောပြတာပါအခုဒီမှာဒီဟုတ်ရပါရဒီတိုင်းမဲ့ like ဒီတိုင်းမဲ့ like ကြည့်မယ်ရှေ့က recording ကိုနားထောင်ပြီးပြီလားဒီကလေးကဟုတ်နားထောင်ပါဘူးဟဲ့အာနားထောင်ပါလားနားထောင်နားထောင်ထားပြနားထောင်ပြီးပြီလားမထောင်မသေးဘူးလား Yes or no เออเนี่ยไม่ใช่นี่นะบ่ามันจ๋าล่ะมาท้ามาได้อยู่ฮะล่ะเจียซินน้าแหละล่ะน้าได้ไปอืมถูกป่ะสวนเสร็จซินเนี่ยเอาน้าได้ป่ะเชเอเชอรี่โกครับออมเนี่ยตูชั้นแทบไปโอเคออมเนี่ยไม่ตูมาเชออมเนี่ยไม่ตูอ๋อน้องอ่ะเมตะลงจันนี่แหละอ๋อเอเนี่ยชื่อโอเคออลโอเวอร์ครับอ๋อฮะล่ะ she also okay mom precious ဟုတ်လားဟုတ်ကဲ့ precious အဲနင်းနာမည်ငါခေါ်တာဟာနေငါခေါ်တော့လည်းနေ pronunciation မမှန်တော့နေငါပြန်ပြန်ပြန်ပြေးတယ်အော်ဒီမှာတခြားနာမည်ရှိသေးလားဟဲ့လောက်မဟမ်တခြားနာမည်ရှိလားမသိဘူးရှင်မသိဘူးဟာကောင်းတော့မျက်ဖုံးသိနားလဲသလားနားလဲပြေဟုတ်နားလည်းမောင်လင်းစင်နိုင်လင်းစင်နိုင်လင်းစင်နိုင်ရှိသလားဟုတ်ရှိပါရဲ့ချက်ဟုံးလင်းတန်နားလည်းပါဟုတ်ဟုံးလင်းတန်ယောက်ျားလေးလားမိန်းကလေးလားယောက်ျားလေးပါဗျာအဲ့ဒီကမျက်နှာတွေကမဟုတ်ရင်ဝမ်းဝဲလေးနဲ့မိန်းကလေးနဲ့တူလို့မျက်နှာတွေကတော်တော်ချောနေတာဟုတ်လားဟုံးလင်းတန်ပြီးခဲ့တဲ့ပတ်တယ်ရှင်မေးမလို့
ဟုတ်တယ်နဲ့ယာတိလာမင်္ဂလာရဆိုညနာတွေနုနုဟုတ်ကဲ့ပါကဲလားဆိုရင်အခုဒီနေ့ရောက်တဲ့မောင်ចောင်းသားအစ်စ်နဲ့ရောက်ဒီမှာ graph ကိုတီးရှယ်ဒီမှာနည်းနည်းလေးပြန်ရှင်းပြမယ်ကျန်တဲ့လူရောနားထောင်နေသလားဟုတ်ကဲ့ဟုတ်ကဲ့အခုတီးရှယ်တို့က graph ဆိုတဲ့အဓိပ္ပာယ်ကနော် x axis y axis ဒီမှာဝင်ရိုးနှစ်ခုလောက်ထားတယ် horizontal x axis vertical y axis horizontal x axis ပေါ်မှာနော်ဒီ independent variable လို့ခေါ်တယ်ပြီးကိုချင်းမရှိဘူးနော် dependent variable ဆိုတာမျှကိုရင်းရှိတယ် independent variable တွေကိုကျတော့ x axis မှာဆွဲလို့ရှိတယ် dependent ကို y axis မှာဆွဲလို့ရှိတယ်ဒီ x ပေါ်မှာတန်ဖိုးမူတည်ပြီးတော့ y တန်ဖိုးတွေပြောင်းနေသွားတယ်သဘောပေါက်လားအဲ့ဒါ dependent လို့ခေါ်တယ် dependent နဲ့ independent တို့မျိုးကြားဖို့မှာ independent variable တွေကအများအား x axis မှာဆွဲလို့ရှိတယ်အချိန်ပေါ်မှာမူတည်ပြီးတော့သူ့ရဲ့ distance ပြောင်းနေမှုတွေကိုဒီ share ကဆွဲထားတဲ့ graph ဆိုရင်ဒီမှာရေးထားတဲ့အတိုင်းဘာ graph လို့ခေါ်လဲ distance time graph အတင်းရောက်တေးရှာ attention ယူပါเนาะโอเคဒါဆိုရင်ကုရှယ်ခုနကဆွဲပြရှင်းပြထားပြီးဟောဒီအ내ရောင် graph လေးဒီဒီဘက်မှာကုရှယ်ပြနေတဲ့အ내ရောင် graph လေးဒီအချိန်တိုင်းအချိန်တိုင်းမှာသူ့ရဲ့ distance ကပြောင်းလဲခြင်းမရှိဘူးဆိုတဲ့သဘောကိုပြထားတာเนาะအချိန်တိုင်းအချိန်တိုင်းမှာအချိန်နဲ့ဘလောက်ပဲเนาะကြာသွားပါစေဒီမှာချိန်ဒီတစ်စက္ကန့်နှစ်စက္ကန့်သုံးစက္ကန့်တစ်မိနစ်နှစ်မိနစ်သုံးမိနစ်တနာ ਈ နာနာ ਈ သုံးနာ ਈ အချိန်ကြီးကြာကြာသွားမြင်သူရဲ့ distance ကဒီနေရာမှာဥမာမီတာတရာမှာရှိရင်မီတာတရာမှာကြည့်ပဲ10မီတာမှာရှိရင်10မီတာမှာကြည့်ပဲနားလည်မလားအဲ့တော့သူရဲ့ distance ဒီအချိန်မှမူတည်ပြီးပြောင်းနေရင်မရှိတဲ့အတွက် distance တန်ဖိုးဒီ constant ဖြစ်တဲ့တော့ the horizontal line နဲ့ဆိုရတယ်ရေဒီမီတိုင်းလေးနဲ့သဘောပေါက်လားအကြောင်းသားတည်ကလေးလေးတွေအဲအစ်စ်ကလေးတွေပြန်ဖြေပါဖွဲ့နေတို့အတွက်ပြန်ပြောနေတာလေအတိုင်းညာနှစ်ထပ်ကြီးဖြစ်နေလားခလေးတို့တိရှက်အတန်နှစ်ထပ်ဖြစ်နေတာဟေးမင်းတို့ကြားတာတိရှက်အတန်နှစ်ထပ်ဖြစ်နေလားဟုတ်ကြားတယ်ဗျမဟုတ်နှစ်ထပ်ဖြစ်နေသလားလို့ပြောတယ်အတန်ကလူနောက်ကလိုက်ပြီးခေတ်ကောင်းတာလိုက်လို့ဖြစ်နေတာဒီဘက်ကဒီညာဘက်ကဒါဒီမှာအချိန်ပေါ်မှာမူတည်ပြီးတော့ distance ကကြတော့ပြောင်းနေသွားတယ်တွေ့လားဟဲ့ဒီမှာဒီမှာ10မိနစ်မှာဦးကဒီလောက်ပဲရောက်တယ်2မိနစ်နေတော့ဒီလောက်ဖြစ်သွားပြီအဲ3မိနစ်နေတော့ဒီလောက်ဖြစ်သွားပြီအချိန်ကြာလာတဲ့မြတ် distance ကဝေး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 သွားတယ်ဟောဒီ distance နေရဲ့တန်ဖိုးကိုဒီ y axis ပေါ်မှာဖတ်လို့ရတယ်အချိန်ရဲ့တန်ဖိုးကိုဒီ x axis ပေါ်မှာဖတ်လို့ရတယ် x နဲ့ y နဲ့နှစ်ခုဆွဲထားတာအဲ့တော့အချိန်ပေါ်မူတည်ပြီးတော့ပြောင်းနေသွားတဲ့ distance တွေဒီနော်သူ့ရဲ့ပြောင်းနေမှုနှုန်းတန်ဖိုးကတူညီသောပြောင်းလဲမှုနဲ့သွားနေတယ်ပြောင်းလဲမှုလို့ပြောတယ်เนาะတိရှယ်ပြောင်းလဲမှုဒီမှာတော့ distance ကမပြောင်းလဲဘူးအချိန်တိုင်းအချိန်တိုင်းမှာဒီနေရာမှာပဲရှိနေတယ်အခုညာဘက်ကကောင်းကြတော့အချိန်တိုင်းအချိန်တိုင်းမှာ distance ကပြောင်းလဲနေတယ်ဒါပေမဲ့သူ့ရဲ့ပြောင်းလဲမှုနှုန်းဒီတူတူပဲပြောင်းလဲမှုနှုန်းစက္ကန့်တိုင်းစက္ကန့်တိုင်းမိနစ်တိုင်းမိနစ်တိုင်းမှာသူ့ရဲ့ရွေ့တဲ့အရွေ့ပြောင်းလဲမှုနှုန်းကတူတူပဲအဲ့ဒါဆိုရင်တော့ constant speed နဲ့သွားတယ်သူ့ရဲ့ motion ဒီ uniform motion motion ဆိုရွေ့ရှားမှုကိုပြောတာတသက်မှတ်နဲ့တသမတ် velocity နဲ့သွားနေတယ်ဆိုရယ် uniform motion နဲ့သွားတယ်။လောက်ဆိုနည်းနည်းခက်ရေးရေးသဘောပေါက်လားအကြောင်းသားတစ်ကလေးနဲ့။ graph ရဲ့သဘာဝကိုသဘောပေါက်တယ်နော်။ဟုတ်ပါဗျာ။အဲပေါက်ပြီဟုတ်ပြီ။အဲဒီမှာနောက်တစ်ခု။ဒါကြတော့ night uniform motion နဲ့စက္ကန့်တိုင်းစက္ကန့်တိုင်းမှာ distance ကတော့ပြောင်းနေတယ်။ဒါပေမဲ့ပြောင်းလဲမှုနှုန်းကမတူဘူး။မတူတဲ့အတွက်သူက curve နဲ့ထွက်တယ်။ကွေကွေလေး။ဟောဒီ curve ကနေပြီးတော့ဒီဘက် particle ဘက်ကို horizontal line နဲ့ဆွဲကြည့်လိုက်ဒီမှာရှိရ distance ကိုတွေ့တယ်။အော်ဒီနားရောက်ဆိုတာဒီ point နဲ့ဘက်ကို horizontal line နဲ့ဆွဲကြည့်လိုက်ဒီမှာ distance ကိုတွေ့တယ်။တစ်စက္ကန့်နဲ့တစ်စက္ကန့်ပြောင်းနေမှုနှုတ်ပမာဏတွေကမတူဘူး။ဒါဆိုရင်သူက acceleration နဲ့သွားတယ်လို့ခေါ်တယ်။ acceleration ကြားဘူးလားကလေးတို့။ acceleration ဆိုတာ velocity ပြောင်းနေမှုနှုတ်ကို acceleration လို့ခေါ်တယ်။ velocity ဆိုတာ distance ပြောင်းနေမှုနှုတ်ကို velocity လို့ခေါ်တယ်။နော်အဲ့တော့ဒီလိုမျိုး cap လေးကွေးကွေးလေးနဲ့တွားပြီးဆိုရင်ဒါ acceleration နဲ့သွားနေတယ်။အဲအခုဒီဘက်က cap ဆိုခုံခုံနေသူဒီတဖြည်းဖြည်းနဲ့ distance ပြောင်းနေမှုကယော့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 သွားတာဒီနည်းရောက်ဆိုယော့သွားပြီ။ဒါဆို deceleration ဆုတ်ချိန်နဲ့သွားတယ်လို့ခေါ်တယ်။ speed decrease လို့ပြောထားတယ်။ဒီဘက်က speed increase သူရဲ့ speed ဒီတိုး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 လာတယ်။ဒီဘက်က speed ကြီးတဖြည်းဖြည်းနဲ့ယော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 ့သွားမယ်။ဒီနားလေးအထိပဲတိုးတယ်။ဒီဘက်ကျတော့ speed ကတဖြည်းဖြည်းယော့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 လာတယ်။ဒါဆိုရင်သူက night uniform motion speed is decreasing deceleration နဲ့သွားရလို့ခေါ်တယ်ဒါတော့ graph ရဲ့နေရှာအောင်ဒီရှင်းရှင်းပြတာပါအခုဒီမှာဆိုရင်เนาะဒီ graph လေးတစ်ခေါက်ပြန်ပြောမယ်
တခြားတော့ဒီမှာကျောင်းသားဟောင်းထော်တာသင်ပြီးသားပဲကားသုံးစီးကားအစိမ့်လေးရဲ့ကားအမီလေးရဲ့ကားအဝါလေးရဲ့ကားသုံးစီးဆိုပြီးတခြားရှင်းပြထားတယ်ကားအစိမ့်လေးကနော်ဆယ်ဆက်ကအတွင်းမှာသူသည်ဘလောက်ရောက်သွားသလဲကားအစိမ့်လေးကဆယ်ဆက်ကအတွင်းမှာဘလောက်ရောက်သွားတယ်ဒီမှာကြည့်လိုက်ပါဟောဒီအစိမ့် graph လေးရဲ့ net ဟောဒီ take ကနေပြီးတော့ vertical axis y axis ပေါ် horizontal line နဲ့ဆွဲထားတယ်ဘယ်နှမီတာတော့မသိဘူးအစ်စ်ကလေးနဲ့ပြောကြည့်ပါဆယ်ဆက်ကဘယ်မီတာဆယ်မီတာဟုတ်ပြီဒါအစိမ့်လေးဒီဆယ်ဆက်ကမှာဆယ်မီတာရောက်တယ်အဲ့ဒီမှာကားအနီလေးကားအနီလေးကဆယ်ဆက်ကတွဲမှာဘယ်မီတာရောက်ကုန်ခလိမ့်မလေးဒီစိတ်ကနေဟော်ရီဇွန်တယ်လိုင်းဆိုဒီဘက်မှာလာဖတ်လိုက်ဘယ်မီတာဆယ်မီတာမီတာဘယ်မီတာဆယ်မီတာမီတာ20ရောက်ဟုတ်ပြီကားဝါလေးရောက်ဆက်ဆက်ကတွဲမှာဘယ်လောက်ရောက်တော့မီတာ30အေးမီတာ30ဘယ်ကမြန်တော့ကလေးဆက်ဆက်ကတွဲမှာအဝါလေးက30ရောက်တယ်နော်ဆက်ဆက်ကတွဲမှာအနီလေးက20ရောက်တယ်ဆက်ဆက်ကတွဲမှာအစိမ့်လေးက30ပဲရောက်တယ်ဘယ်ကမြန်ဆုံးဒီကလေးနဲ့ပြောကြည့်အဝါကအဝါမြန်တော့ဘယ်သူအနည်းဆုံးလဲမြန်တော့ဘယ်သူအနည်းဆုံးတကယ်ရောက်ရှိရလေဟိုတီရှပ်ဟိုအတန်ကိုလေဟိုပါနဲ့ပါလေပုံးနဲ့တက်ဟိုတစ်ခုပွင့်ထားတယ်များရှိနေလားနှစ်ခုအဲ့လို join ထားလို့ရှိရင်အဲ့လိုတန်းပြင်းပြက်ဘက်ပြန်တက်တယ်ရှိလားနှစ်ခုလေးဒါဘင်းနာကောအဲ့လိုဟိုပွင့်ထားလို့ကြာဩအဲ့ဒါပြလိုက်နော်အတန်နှစ်ခုပြန်လို့ရကြ recording လုပ်တော့အာယောနော် okay ဒါဆို space ဆိုတာ distance ပါတိုင်းအချိန်တစ်မိနစ်တနာရီတစ်စက္ကန့်နဲ့ပြောင်းနေတဲ့အရွေးအဲ့တော့ space ဆိုတာ distance ပါတိုင်းဖြစ်တဲ့အတွက်ဟိုကားအနီလေးရဲ့ speed ကိုတွေ့ပဲဆိုရင်ဆယ်စက္ကန့်အတွင်းမှာ7မိနစ်ကိုသွားတယ်ဒါဆိုရင်သူ့ရဲ့ speed က1 meter per second ဒါရှင်းပြသားတွေပြန်ပြောပြနေတာပါเนาะကားအနီလေး speed number 2လို့ပြောထားတယ်ဆယ်စက္ကန့်အတွင်းမှာ meter 20သွားတယ်နောက်20 ut meter 20 ut စက္ကန့်ဆယ်စက္ကန့်နဲ့ဆိုတော့2 meter per second ပေါ့ဟောကားအဝါလေး speed number 3ဆယ်စက္ကန့်အတွင်းမှာ meter 30သွားတယ်3 meter per second ပေါ့ဒါဆိုရင် speed အနေနဲ့အများဆုံးနေ speed number 3ကားအဝါလေးအနည်းဆုံးနေ speed number 1ကားအစိမ့်လေးရှင်းပါသလားရှင်းသလားကလေးတို့ရှင်းပြဟုတ်ဟုတ်ပြီเนาะအဲ့ဒါဆိုရင် graph ဆွဲတဲ့ဟာလေးဆွဲဖို့ဆွဲပြီးသိပြီเนาะသူရောက်နေတဲ့အချိန်ပေါ်မှာမူတည်ပြီးတော့သူသွားနေတဲ့အချိန်ကြာပို့အောင်မူတည်ရောက်နေတဲ့ခရီးကိုတွတ်တာအဲ့တော့ဒါ graph နဲ့ဆွဲထားတာဒီရှာရေး graph ဘယ်လိုဆွဲရမလဲအသက်စက္ကန့်မှာသူဘယ်လောက်ရွေ့တယ်လဲအရေးကိုကြည့်လိုက်နောက်20စက္ကန့်မှာဘယ်လောက်ရွေ့တယ်30စက္ကန့်မှာဘယ်လောက်ရွေ့တယ်30စက္ကန့်မှာဘယ်လောက်ရွေ့တယ်လဲအဲ့တော့သူဒီ constant velocity နဲ့သွားတာဖြစ်တဲ့အတွက်ဒီရှာတို့ကဒီလိုမျိုး straight line လေးတွေနဲ့ဆွဲရပါတယ်မှတ်ထားပါเนาะconstant velocity မဟုတ်ဘူးဆိုလျှင်ခုနကပြတဲ့ curve နဲ့ဆွဲရတယ်เนาะဟုတ်လားဒါ constant velocity နဲ့တွားတဲ့အတွက်အမှအစိမ့်ကောအဒီရောအဝါအလုံး straight line ကြီးကြီးဆယ်စက္ကန့်မှာ10မီတာရောက်တယ်ဆယ်စက္ကန့်မှာမီတာ20ရောက်တယ်ကား30ရဲ့ graph ကိုဆွဲထားတာပါဆယ်စက္ကန့်မှာမီတာ30ရောက်တယ်ဒါဆို graph line က3 line မြင်နေတယ်ကားက30ဒီလောက်နားလည်မစိုးပါဘူးရှေ့ကိုဆက်ပြီးတော့တွားလို့ရပါပြီကဲဒီမှာဆိုရင်ကြောင်းသားအစ်ကလေး F နဲ့ G နဲ့graph နဲ့ push ရဆွဲထားတယ် f က6စက္ကန့်အတွင်းမှာဘယ်နှမီတာရောက်တော့ခလေး f ကဒီ ab graph ab line ကိုကြည့်လိုက်ရချင် f လို့နာမည်ပေးထားတယ်6စက္ကန့်အတွင်းမှာဘယ်နှမီတာရောက်တော့6မီတာရောက်ပါဘယ်6မီတာရောက်တယ်4စက္ကန့်အတွင်းမှာဒီ f ကိုပဲပြော4စက္ကန့်အတွင်းမှာ4စက္ကန့်ဒီ၄စက္ကန့်လေးမီတာလေးဒီမြန်ကနေဘောဘက်ကိုပြန်ကြည့်လိုက်ရင်ဘယ်နှမီတာရောက်လဲ၄မီတာအဲ၄မီတာ၂စက္ကန့်တွင်းမှာကလေး F ကအဲ၄မီတာပဲရောက်ဗျာ၄မီတာဟိုကြည့်ပုံကြည့်နေကိုသိပြီနော်ကဲ G ကိုသွားမယ် G သည်၆စက္ကန့်တွင်းမှာဘယ်နှမီတာရောက်တော့နင်းနဲ့၄ရှားမှာလေတက်တဲ့ဆိုပြီး၃ပေါ့ဟုတ်တယ်မလားဟဲ့နော်နင်းလေရှားမှာလေဒီ C ကနေပြီးတော့ဒီဘက်ကို horizontal line နဲ့ဘက်ကိုကြည့်လိုက်3မီတာရောက်4စက္ကန့်အတွင်းမှာဘယ်နှမီတာရောက်လဲ5မီတာ5မီတာနော်ဟုတ်ပြီနော်2စက္ကန့်အတွင်းမှာကလေး0နဲ့2ကြာလဲတက်တယ်5မီတာရောက်တာပေါ့အားလုံးနားလည်မယ်နော်ကျောင်းသားဟောင်းတွေရောအဲ့တော့ F နဲ့ G နဲ့မှာဘယ်သူကပို့ပြီးတော့ speed ပို့မြန်လဲဘလူးစပီပုံမြန်တော့တိတိတသာကြီးပဲလေ။ तू ကတစ်စက္ကန့်အတွင်းမှာ2မီတာရောက်တဲ့အချိန်မှာ G ကတစ်စက္ကန့်အတွင်းမှာဘယ်လောက်ပဲရောက်လဲ
เซมิตาပဲရအောင်ပါကမီတာပဲရောက်တယ် तू อ่ะစပီ2ဆမြန်တာမို့ဒီမှာကြည့်လိုက်လေ6ဆက္ကန့်တွေမှာ F က6မီတာရောက်တဲ့အခါမှာ G ကဘယ်နှမီတာရောက်3မီတာရောက်တယ်လေဟုတ်တယ်မလားခရီးလက်ဆပုံမတော်ဘူးလားဟင်ဒါဖြစ်လို့စပီက2ဆမြန်တာကိုဒါဆို graph ပြသဘောတရားလေးကိုသဘောပေါက်တော့ပြီးထင်ပါတယ်ညအောင်ကလေးညနားလိုက်ရနားလည်းသွားပြီနော်โอเคပါအဲ့တော့ဒါကတော့ခုန speed increasing နော် acceleration နဲ့သွားတယ် speed decreasing deceleration နဲ့ဒါ non uniform နေခုနလို straight line ညတော့ cap တွေနဲ့မင်းတို့ဒါကတော့ဘဟုတွေ့ရဒီ cap လေးတွေရှိအောင်ပြောပြလာပါမင်းတို့တွေ့ရမှာဒီဘာဖြစ်တော့ဟေးမင်းတို့တွေ့ရမှာဒီ straight line နဲ့ပဲသွားမယ့်ဟာတွေပဲကဲမင်းစိတ်ကူးရင်လိုက်ပါတဲ့ that you're walking along slowly တဲ့မင်းဖြစ်ဖြစ်လမ်းလျှောက်တယ်တော့မင်းစိတ်ကူးလေးမှာပုံဖော်လိုက် imagine ဆိုတာ then you start to ramp up ပြီးရင်မင်းပြေးမယ်တခြားထားရှင်းပြပြီးပြီလားကလေးတို့ဟုတ်ရှင်ဟုတ်ရှင်းပြပါအဲ make a square or distant diagram not to represent this movement အဲ့တော့မင်းအဲ့ဒါလေးကိုမင်းရဲ့ distant diagram လေးနဲ့ဆွဲပြတာမင်းဆွဲလဲဆွဲပြပြီဆွဲလဲဆွဲပြီးပြီနော်ဟုတ်တယ်မလားဟေးဒီမှာလေဒီမှာရှင်းပြပြီးပြီနော်အဲ့တော့ငါဖြည်းဖြည်းလေးသွားတယ်ပြီးတော့အ мян ပြေးသွားတယ်အော်မင်းက course နဲ့ velocity နဲ့သွားတာမဟုတ်တဲ့ဘာနဲ့ပဲထွက်မှာ cuff နဲ့ပဲထွက်မှာပေါ့နားလည်မလားနား uniform motion ဟုတ်အခုမင်းတို့အိမ်စာပေးတာဒီကားနဲ့ကုန်ကားကြီးနဲ့ဟုတ်တယ်မလားကားလေးနဲ့ကုန်ကားကြီးနဲ့အဲ့တော့ကားလေးရဲ့ speed ကဘယ်လောက်ရှိတယ်လို့ပြောထားတော့တစ်စက္ကန့်နေတဲ့အခါမှာကားလေးကဘယ်လောက်မီတာရောက်သွားလဲကားလေးရဲ့မှာ15မီတာရောက်သွားတယ်တွေ့သလား truck ကုန်ကားကြီးကကြတော့ဘလောက်မီတာရောက်သွား truck ကားကြီးကကြ10မီတာရောက်တယ်ဘယ်သူကပုံမြန်တော့ကားလေးကမြန်တာပေါ့တစ်စက္ကန့်အတွင်းမှာကားလေးဒီ15မီတာရောက်တဲ့အချိန်မှာဟောဒီကားကြီးက10မီတာရောက်တယ်မင်းတို့ဒီရှေ့က homework မှာဘာကားအတွက်ဆွဲခိုင်းတာ truck ကားဆွဲခိုင်းတယ်ဟုတ်ပြီ okay အဲ့တော့ဒီရှေ့မှာရှင်းပြထားပြီးသားเนาะအဲ့တော့ဒီကောင်ဒီဒါဘယ်သူအတွက်ဆွဲထားတဲ့ဟာကားသေးလေးအတွက်ဆွဲထားတာတစ်စက္ကန့်မှာ15မီတာအကြောင်းသားတင်းညောင်သေချာကြည့်ပါ2စက္ကန့်နေတော့ခါကျတော့ဘယ်လောက်ဖြစ်သွားမလဲဟေး coast step velocity နဲ့သွားနေဆိုရင်မီတာ30ပေါ့3စက္ကန့်နေရင်45ပေါ့4စက္ကန့်နေမီတာ60ပေါ့မြင်သလားဟေးတစ်စက္ကန့်နေရင်15မီတာ2စက္ကန့်ကြာတော့မီတာ30 3စက္ကန့်ကြာတော့မီတာ45မီတာမြင်တယ်နော်ဒီချက်ဒီမှာလေးစားပွားတိုင်းနဲ့ပြရတာမြင်တယ်နော်4စက္ကန့်နေတော့မီတာ60တွေ့သလားဟေးအဲ့တော့တစ်စက္ကန့်မှာ15မီတာနဲ့သွားနေတယ်4စက္ကန့်နေတော့မီတာ60ဆက်ပြီးတော့ဒါကိုကဆွဲအောင်မယ်ဆိုရင်5စက္ကန့်နေရကြာရင်တခါပါဖြစ်တော့85မီတာဆိုပြီးတော့ဒီချက်တော့အခြေကြီး graph ကိုသူ့သွားရင်သွားတော့ဆွဲလို့ရတယ်ဒါကားအပြက်ကားတိတိလေးရသွားတယ်ဟာအဲ့တော့စက္ကန့်နိုင်စက္ကန့်ရမှရှိရသူ့ရဲ့အရွေးပြောင်းတဲ့မှုကိုဒီမှာ triangle လေးနဲ့မင်းတို့မြင်သာထင်သာကိုဆွဲကြတာမင်းတို့ကအဲ့ triangle လေးလိုက်ဆွဲเสียမလိုဘူးเนาะတစ်စက္ကန့်တွင်မှာသူက15မီတာနောက်ထပ်တစ်စက္ကန့်နဲ့2စက္ကန့်ကြာတဲ့မှာလဲ15မီတာ2စက္ကန့်နဲ့3စက္ကန့်ကြာတဲ့မှာလဲ15မီတာ3စက္ကန့်နဲ့4စက္ကန့်ကြာတဲ့မှာလဲ15မီတာရွေ့တဲ့အရွေးတွေရဲ့ပြောင်းနေခြင်းဟာအလုံး15မီတာစီရွေ့တယ်လို့ပြောထားတာเนาะ50မီတာ per second ဆိုတော့သူ့ရဲ့ speed တော့မဟုတ် velocity ပေါ့ပြောင်းနေခြင်းပမာဏကိုပြောထားတာဒါကိုတီချာတို့ကသင်ရှာမှာဆိုရင်ဒါ gradient เนาะ gradient လို့ခေါ်တယ် y tempo ရဲ့ value ကို x tempo ရဲ့ value နဲ့စားတာလို့ရှင်းပြခဲ့တယ်y tempo ရဲ့ value ဒီ15 x tempo ရဲ့ value ဒီ1ဒီတတိကံလေးမှာလေဒီဘက်အပေါ်တတိကံလေးအဲ့ဒီအတိုင်းပဲ51ဒါလေးကိုရှင်းပြတာဒါကြောင့်မို့သူဒီဘာလို့ constant velocity နဲ့သွားတာအဲ့တော့ y ဆိုတာ distance x ဆိုတာ time distance per time ဒီ physics မှာ speed လို့ခေါ်တဲ့သင်္ချာမှာ gradient လို့ခေါ်တယ်เนาะဘာသာနှစ်ခုရဲ့ဆက်ဆက်မှုကိုလည်းဒီချက်ပြောခဲ့ပြီးသွားပြီနားလည်မယ်เนาะဟေးကဲဟုတ်ပြီဒါဆိုရင်နော်ဒီမှာ graph line ကအခုသူမေးထားတာကကားကြီးရတဲ့မီတာ50ရောက်ဖို့ဘယ်နှစက္ကန့်လုံးလို့နဲ့ဟောင်းလောက် it ဆိုတော့မင်းတို့ဖြေထားပါတယ်ဘယ်နှစက္ကန့်လုံးကားကြီးရ50စက္ကန့်50စက္ကန့်ပေါ့ဘာဖြစ်လို့တစ်စက္ကန့်မှာ10မီတာလေ50မီတာရောက်ဖို့ဆို5စက္ကန့်မင်းတို့ graph မှာလည်း5စက္ကန့်တန်းထွက်လာတယ်မဟုတ်ဘူးလားဒီမှာတွေ့သလားဒါမင်းတို့ဆိုရမယ် graph ပဲနော်တစ်စက္ကန့်မှာ10မီတာ2စက္ကန့်မှာမီတာ20တွေ့ရနော်3စက္ကန့်မှာမီတာ30 4စက္ကန့်မှာမီတာ40 5စက္ကန့်မှာမီတာ50တွေ့ပါသလားဒီမှာ graph ပေါ်မှာရှင်းရှင်းလင်းလင်းပဲအကြောင်းသားအစ်ကလေးတစ်ယောက်နားလဲသလား
နားလဲဗျအစ်ကိုပြောနေတာပြီးခဲ့တဲ့ပတ်ကပြန်တဲ့ကျောင်းသားဟောင်းနေတယ်ဒါတွေထပ်ခါထပ်ခါနားထောင်ပြီးအစ်ကိုပြောနေတာအဟောင်းတွေကဒီကိုကမရှင်းမရှင်းဖြစ်နေလူတွေရှိသေးရင်အခုရှင်းသွားပြီလားနားအလိဲစဗျလုံးဝမထရသေးတဲ့ကလေးတွေရှိသလားဟဲ့ဟေးအိစာလုံးဝမထရတဲ့ကလေးတွေရှိသလားပြောပါအောင်မထရတယ်လည်းညှို့ထောင်ကြည့်ပါဦးဘယ်သူမထရသေးလို့အိစာလုံးဝမထရတဲ့ကလေးတွေကမေ့နေတာလားသို့မဟုတ်မလုတ်တဲ့လူဟမ်မေ့နေရပါဗျာအမေနေတာပါဗျမေ့နေတယ်အမလုံးတဲ့လူတွေအမမေ့တဲ့ဆေးလေးတောက်အောင်ဟုတ်လားနော်ဟုတ်ကဲ့ဒါဆိုဒီဟာနားလည်ပြီနော်အမလုံးတဲ့လူတွေတောက်ဘယ်လိုလုပ်တောက်ပြီအောင်ပြတ်ပုံတဲ့ညဖုံးတက်လားဟုတ်ကဲ့ညဖုံးတက်အခုသားဗီဒီယိုဖွင့်ထားတဲ့ကလေးဟုတ်လားညဖုံးတက်တောက်အခုဒီမှာဒီဂရက်ဆွဲထားတဲ့ဟာဒီဂရက်ကြီးမြင်နေနော်တောက်ဟုတ်ဟုတ်ညဖုံးတက်အသက်ဘယ်နှစ်ရှိတုန်းတောက်လေး73เออตาเลียงเงยราโอ้ยามเนคลีเลโอ้ฮะล่ะแกแกมาตะตะมาจิไลติเชပြောမင်းตากระဆိုတာဘာမှန်းသိလားဟုတ်ကဲ့တိပါအေးกระဆိုတာဘာနဲ့ဘာနဲ့ဆွဲထားတာဘာနဲ့ဘာနဲ့အရှိခံပြီးဆွဲထားတာกระဆို x x as is and y as is အေး x s ပေါ်မှာတိเชတော့ independent variable ပဲเนาะ independent variable ကိုဆွဲထားတယ် y s မှာကြတော့dependent နေအဖြစ်တော့အချိန်ဆိုတာဘာဖြစ်တော့ဘယ်သူမှမပြီးခွေးရင်းမရှိအချိန်ကတူတူပါပြောင်းသွားမှာပဲ distance ဆိုတာအချိန်ကြာနဲ့အမြပြောင်းနေသွားတာအချိန်မမူတည်ပြီးပြောင်းနေတာ dependent variable ဟောဒီ ysg မှာဆွဲတယ် independent ကိုဒီ xz ကြီးမှာဆွဲတယ်မြင်နေနော်မြင်လားကလေးလေးဟုတ်ကဲ့အေးမြင်နေဟုတ်ပြီကဲမြင်နေဆိုရင်ဒီချက်ပြောမယ်အေးကဲဒီမှာကြည့်လိုက်အခုဒီမှာတဆက်ကန်တဆက်ကန်ဆိုတာဟာလေတွေ့ရသား grab ပေါ်မှာဟုတ်အကွက်သေးလေးတွေဒီမှာ grid line လေးတွေညင်ညာမှာစိုက်ထားရခင်ဗျတကွက်ကိုသားက grab ကိုကြီးကြီးဆွဲရှင်နေဆိုရင်ဒီနှစ်ကွက်ပေါင်းကိုတစ်လို့ယူလဲရတယ်ဒီနှစ်ကွက်တော့ဟောအခုတကွက်စီကို1 2 3 4 5 6ပါညင်ညာလေးစိုက်ပြီးတော့ကိုကဒီမှာရှိတဲ့ data နံပါတ်လေးတွေတက်လိုက်တယ်အဲ့တော့ access ဒီအချိန်ကိုမူမူတီဗီဆိုတာဖြစ်တဲ့သူ့ရဲ့ unit ဒီစက္ကန့်နဲ့တိုင်းတယ် ys is the distance ကိုကိုစားပြုတာမလို့သူ့ရဲ့ unit ကမီတာနဲ့တိုင်းတယ်ဒီအထိနားလည်မယ်နော်တစ်စက္ကန့်မှာကားလေးဒီ10မီတာရွေ့ရလို့ပုံစံမှာမပြောထားဘူးလားဟုတ်ဟုတ်တယ်တစ်စက္ကန့်မှာ10မီတာနှစ်စက္ကန့်ဆိုရင်မီတာ20ပေါ့ရှင်းနေတာပဲ constant velocity ဟုတ်တယ်မလားဘာပြော distance ဆိုတာ velocity နဲ့တိုင်းနေမြောက်တာမဟုတ်ဘူးလားပြန်ပြောပါအောင် distance ဆိုတာဘာvelocity divide by time multiply by time and multiply no speed လိုပဲ3 3 velocity လိုပဲ3 3 speed ဆိုရင်ဘယ်အချိန်မှာ3တော့ direction ထက်နဲ့စဉ်းစားရင် velocity ဆိုရင် direction ထက်စဉ်းစားရင်အဲ့တော့ speed နဲ့ time နဲ့မျှလိုက် speed ဆိုတာ distance by time distance လို့ရင် speed နဲ့ time မင်းကအခု distance ကိုတွက်ရှင်တယ် speed က तू ကဘယ်လောက်ပေးထားတာလဲ truck ကြီးက10 meter per second ကိုပေးပထားဘူးလားဟင် time ကတစ်စက္ကန့်မှာ10မီတာ2စက္ကန့်ဆိုရင်မီတာ20 3စက္ကန့်ဆိုရင်မီတာ30 4စက္ကန့်ဆိုရင်မီတာ40စသဖြင့်အတိအသီးမရဝအောင်လားဟဲ့ဟင်20မီတာ30မီတာ40မီတာ50မီတာလို့အတိအသီးမရဝအောင်လားကလေးလေးဟုတ်သိတယ်နော်ဟုတ်ပြီဒါဒီဘာဖြစ်တော့30ကို2နဲ့မြောင်ရင်20 30ကို3နဲ့မြောင်ရင်30 30ကို4နဲ့မြောင်ရင်40 30ကို5နဲ့မြောင်ရင်50ဒါကိုကအလွယ်လေးပဲကြည့်ရတယ်အဲ့တော့သူကဘလောက်သွားရှင်တယ်လို့ပြောထားတာမီတာ90သွားရှင်တယ်လို့မပြောထားဘူးသားသားဟုတ်เนาะမီတာ90သွားရှင်တယ်ဒါပေမဲ့5စက္ကန့်ကြာရင်ဘလောက်ရောက်မလဲသူမေးထားမေးပုံက50မီတာအေးမီတာ90သွားရှင်ဘလောက်ရောက်မလဲဟုတ်เนาะအချိန်ဘလောက်ရောက်မလဲလို့သူကဂရက်ကနေကြည့်ပြီးတော့ပြောခိုင်းတယ်အဲ့တော့သူကဒီမှာကြည့်လိုက်လေဒီမှာစစချင်းထွက်ထွက်ရှင်တို့က time 0မှာသူက distance 0ကားရက်နေတယ်လေဟုတ်တယ်မလား time 0မှာ distance 0ဒီမှာတွေ့လားအေးမက်ကလေးတွေ့လားသားတွေ့လားဒီမှာအေးမက်ကလေးဒီမှာဒီကနေပြီးတော့မီတာ50မီတာ50ကိုရောက်ဖို့အတွက်ဆိုရင်မီတာ50ကနေပြီးတော့တန်တန်လေးဟုတ်ပြီနော်ဒီမှာတီရှယ်တို့ကဒီကနေပြီးတော့ဘယ်လောက်တုန်းလဲဂူတာကတီရှယ်ပြောတဲ့တစ်စက္ကန့်မှာ10မီတာဒီမှာတတ်မှတ်ရပါတယ်
ရှင်းလားသား2စက္ကန့်မှာဘာလုံးဟဲ့ပြောပါမီတာ20စက္ကန့်မှာတက်မှတ်ရပါရင်သားတစ်ချက်မှအညောင်လေးနဲ့ပြရမယ်တွေ့သလား3စက္ကန့်မှာဘာလဲ30မီတာ30 4စက္ကန့်မှာမီတာ40 5စက္ကန့်မှာမီတာ50ဘီရောမြောက်သွားတော့အဲ့ဒီအပတ်ကလေးကိုသားဆက်လိုက်ရင်ဒီလိုမျိုးမြင်းပြောင်းဝင်နေရပါမှာ AB မြင်းပြောင်းဝင်ရပုံးတဲ့ဟုတ်ပါဒီချက်ဆွဲပုံဆွဲနေပြောနေနော်ဂရက်ပေါ်မှာသားဒီတစ်စက္ကန့်မှာမီတာ30ဆိုရင်တစ်စက္ကန့်နဲ့မီတာ30ဆိုတဲ့နေရာမှာဒါလေးကိုရှားလိုက်အမှတ်ကလေး2စက္ကန့်မှာမီတာ30အမှတ်ကလေးရှားလိုက်3စက္ကန့်မှာဒီ line AB line သားရှိမှာမရသေးဘူးဘယ်မှာလို့သားကဘာလို့ရမှာအခွက်မှာဂလက် green point လေးတို့ဂရက်ပေါ်မှာပလော့လောက်ရမှာပလော့ကနေရာရှားနော် locate လောက်တယ်လို့ခေါ်တယ်ဒီပေါ်မှာတစ်စက္ကန့်မှာ10မီတာဒီမှာနေရာရှားလိုက်အဲ့မျက်စိထဲမှာဒီ AB မြင်းချောင်းကြီးကိုဖြောက်ထားလိုက်အောင် AB မြင်းချောင်းမဆွဲရသေးဘူးလို့2စက္ကန့်မှာမီတာ20ဒါမှမှတ်လိုက်ပြီ3စက္ကန့်မှာမီတာ30 4စက္ကန့်မှာမီတာ40 5စက္ကန့်မှာမီတာ50ပြီးအဲ့ဒီမြင်းချောင်းဟောဒီ A ကနေပြီးတော့နောက်ဆုံးမီတာ50ရောက်ပြီး B အထိကိုလှမ်းပြီးတော့ဆက်လိုက်ရင်ဒီလိုမြင်းချောင်းမြင်အောင်ပါအောင်လားလောက်တတ်မလားပပဟေးဟုတ်ကဲ့ညဖုံးတက်ဟုတ်ပြီအဲ့ဒါကြောင့်မလို့ तू ကမီတာ50သွားတဲ့အခါမှာဘယ်နဲ့စက္ကန့်ကြာမလဲဆိုတော့5စက္ကန့်ကြာလေရှင်းနေတာပဲလွယ်လွယ်လေးပဲသဘောပေါက်လားကလေးဟုတ်မပေါက်တယ်နော်ကျန်တဲ့လူတွေရောနားလဲလားကျောင်းသားတစ်ကလေးနှစ်ယောက်ကောနားလဲဗျနားလဲတယ်နော်ဆွဲတဲ့နားလဲဗျအဲ့လို့အဲ grab တွေရောကျော်သူရကျော်သူရနဲ့မြန်းစမ်းတဲ့ grab တွေရောရှိတာကလေးတို့တစ်ထဲမှာရစားပဲရှိလားအဲရှိတယ်ဗျာရှိရတော့နားမှာအစင်းသင်းရှိလား ready to draw ဟုတ်ရှိတယ်ရှိတယ်เนาะအခုမြတ်ဖုံးအစ်ကိုနားမလဲလို့ပြန်ရှင်းပြရတာသားတို့နှစ်ယောက်ကနားထောင်ရတာဟုတ်ဟုတ်တယ်မလား okay တယ်เนาะကဲစပင်းစီရရအောင်ဟေးတောင်မတက်မယ်ဒီလိုက်မလဲစပင်းစီမယ်မြတ်ဖုံးအစ်လိုက်မလားကျော်သူရလိုက်မလားမင်းစွတ်အစ်လိုက်မလားပြောစပင်းစီရအောင်we can draw a distant part time graph to represent a journey alo cha la cha de no hau le reply ni bian ma au he ta kha cha yan ni mi lo shi atan pyat wa ya di shi ha line out bi lo tin wa la no we can draw a distant part time graph to represent a journey kha yi ta khu wo di shi ro graph ne phaw pya lo ya distant time cha shin ba law ma be yauk twa bi le so no graph ta khu ne swae mi phaw pya lo ya a cyclic road up is step hill and then down the other side တောင်ကုန်းလေးပုံသူတက်သွားတယ်ဆိုင်စပိန်လေးစီးပြီးတော့အဲ့တောင်ကုန်းပေါ်တောင်ကုန်းရဲ့တစ်ဖက်အရှမ်းကိုသူပြန်ဆင်းတယ်ပေါ့ဒီမှာတွေ့လားကလေးလေးတွေ A ရဲ့ B ရဲ့ C ရဲ့ D ရဲ့ E ရဲ့တွေ့ပါသလားတွေ့သလားသူသွားတဲ့ခီးစဉ်တွေကိုပြထားတယ်ဒီမှာတွေ့သလား A နေရာမှာသူဒီ flat မြေကြီးပေါ်မှာမြေပြင်ကြီးပေါ်မှာသူစပိန်နင်းနေတယ်တာတာရရာလေးပဲဘီရောက်တော့သူစတက်ပြီတွေ့တာတောင်ဆောင်လေးစရပြီတဖြည်းဖြည်းနဲ့လမ်းလေးရเนาะတဖြည်းဖြည်းနဲ့စောင်းပြီးတော့မတ်လာပြီတဖြည်းဖြည်းနဲ့เนาะစောင်းပြီးတော့တက်လာတယ်စီရောက်တော့တော်တော်မတ်သွားသူမောတော့ငုတ်တုတ်လေးထိုင်တယ်တွေ့သလား rest ဒီရောက်တော့သူစက်ဘိန်းကိုမစီးနိုင်တော့တွန်းပြီးတော့သွားတယ်တွေ့သလားဟဲ့ဟဲ့ yes or no တွေ့ချောင်းလေးပြောပါဦးဟုတ်ပါရဲ့ဟုတ်ပါရဲ့အဲမင်းတို့ကလေဘိုက်ရှိပဲပိတ်ပြောနေသလားဒါမှမဟုတ်ဘာဆက်ကြီးပဲပိတ်ပြီးတော့နားထောင်နေလားမသိဘူးအီးရောက်တော့ तू ကตายရသွားပြီလေဂုံးစင်းမှာအตาလေးဂုံးစင်းတယ်ဆိုတော့မင်းတို့ခင်မှာဂုံးစင်းတယ်ဆိုတာစကားကြားဘူးတယ်မလားဟေးဟုတ်ကဲ့ကြားလေးကလေပရိယိတ်ပါဟုတ်ကဲ့မလားဂုံးစင်းသွားပြီအေးစေးပဲ तू အားသိမ့်ဆိုင်စရာမလိုတော့ဘူးကဲတော့ A B C D E ကိုတော့မင်းတို့နားလေတယ်နော် A မှာဘယ်ဘက်ဘယ်ပေါ်မှာသွားနေတာရေပြင်းကြီးပေါ်မှာဘီရောက်တော့နည်းနည်းလေးတစတက်ရပြီမဟုတ်ဘူးလားဟဲ့အပ်ဖေးလို့ရထားတယ်တွေ့လားစီရောက်တော့တော်တော်မတ်လာပြီတွေ့လားဒီမှာဟုတ်နင်းနိုင်သေးလားနင်းနိုင်တယ်နင်းနိုင်တော့ပါဘူးတိုင်ကိုနားနေလို့မောလို့ဟုတ်လားစက်ကိုမသွားတော့အဲ့ဒီနေရာမှာရက်နေတယ် address ပေါ့ဒီရောက်တော့သူစက်ပိတ်စီးသလားတွန်းပြီးသွားတာတွန်းပြီးသွားတယ်တွန်းပြီးသွားတယ်သူတို့ရွေးနေတယ်တွန်းပြီးသွားအဲဤရောက်တော့ตายရွားပြီဟိုဘက်ဂုံးစင်းရောက်တော့လေသူဒီဘာဖြစ်တော့ညံညံစင်းသွားနိုင်တာပေါ့ကဲဒီပုံလေးကိုတည်ပြီးဆိုရင်တီရှယ်တို့ဒီဘက်ကတေဘယ်လေးကိုကြည့်ရအောင် The journey is divided into five sessions နဲ့ရေးထားတာတွေ့လားသူသွားတဲ့ခရီးစဉ်ကိုတို့ဘယ်နှပိုင်းခွဲပြီးလေ့လာလဲ၅ဘိုင်းခွဲပြီးလေ့လာတယ် A B C D E တွေ့တယ်နော် ဒ
The table shows how far he had traveled at the end of each stage. သူရဲ့ခရီးစဉ်တိုင်းခရီးစဉ်တိုင်းမှာဘယ်ရောက်ဘယ်နာကိုရောက်နေတယ်လဲ how far အကွာအဝေးကိုပြောတာအဲ့ဒါကိုဒီ table မှာဖော်ပြထားတယ်တဲ့ A ကနေ E ထိသွားတဲ့ခရီးစဉ်၅ခုမှာ that information in the table has been used to draw the graph ဟောဒီ table မှာပြထားတဲ့ information အရာမင်းတို့ graph ကိုဆွဲလို့ရမယ်တဲ့စပြောကြည့်အောင်ခလေးတို့စချင်း step တိုင်းဆိုတာသူမရွေ့သေးတဲ့အချိန် time 0 distance is 0ပေါ့ဟုတ်တယ်မလားစက်ဘေးမစီးသေးဘူးလေအဲ့ဒီအချိန်မှာ time က0 distance စက်ဘေးမတက်ပြီးတော့နင်းလို့ပြင်းလုံးဖြစ်မှာပေါ့အဲဟုတ်ပြီ a ဆိုတော့မြေပြင်ကြီးပေါ်မှာ तू ဘယ်နဲ့စက္ကန့်သွားနေတယ်လဲ50 seconds အဲ50 seconds distance ဘယ်လောက်ရအောင် तू သွားလဲ500 meter unit ပါထည့်ပြောเนาะတပီတော့ဟုတ်ပြီ b ရောက်တော့ဘယ်နဲ့စက္ကန့်ကြာသွားပြီတော့950 seconds. Yeah. 950. ဒီမှာတွန်းသွားတော့ဆိုတော့ distance ဘယ်လောက်ရောက်သွားလဲ? 1000. 1000 တထောင်. 1000. ဒီတော့ဘာဖြစ်တော့ဟဲ့ second ဘယ်လောက်ကြာသွားလဲ? 300. distance ကဘယ်လောက်တော့? 2000. ဒါတကယ်ပဲမှာပေးထားတာလေးဒီလိုဒီရှယ်တို့ကကြည့်ပြီးတော့ graph ဆွဲတာလေးကိုဆက်လေ့လာရအောင်။ Okay, ဒီမှာကြည့်။နော်။အားလုံးဘယ်နဲ့ second ကြာတော့ A ကနေ E ထိ yani et 300 ဒီမှာတွေ့လား ss မှာ second ပေါ်မူတည်တော့300ဒီရှိတော့ graph မှာနေရာချလိုက်เนาะတကွက်ကိုဒီရှိတော့50 100 150 200 250 300ဘာဖြစ်လို့အဲ့လိုနေထားတော့ဒီရှိတော့ graph ဆွဲတဲ့အခါမှာသူပြထားတဲ့ second လေးတွေတိုင်းလိုက်ပြီးပိုက်လိုက်50 150 200 250 300အခုနဲ့တခုကြားထဲမှာဘယ်လောက် second เนาะဒီ50နဲ့150ဆိုတော့100 second ပေါ့ဒီဘက်မှာ50 second กว่าဒီဘက်မှာလည်း50 second ဒီဘက်မှာလည်း50 second နားတယ်သလားဟဲ့အဲ့တော့ကြောင့်မလို့ဒီချေတော့ graph မှာပြင်ဆင်လိုက်တယ် 0 ကနေပြီးတော့ 50 second ကြာပြန်ကြည့်မယ်နော် 0 ကနေ 50 second ကြာဆိုရင်သူ့ရဲ့ခရီးစဉ်ဒီခရီးစဉ်တစ်ပတ် a မီတာရောက်ရောက်သွားတော့ဘယ်နှမီတာတော့500 meter အဲ 50 second မှာ 500 ဆိုတော့ခလေးတို့ခုနက50 second ဘောကနေပြီးတော့အပေါ်ကိုမြင်းလေးတို့လေးပေတံလေးနဲ့ယာကြည့်လိုက်ဒီဘက်က500ကเนาะဒီမှာလဲတို့ကဟောဒီ y axis မှာ distance level လေးတက်ထားတဲ့အတွက် 500 1000 1000 500 2000အခုနဲ့တကူကြမှာဘယ်လောက်စီပွာသွားတော့900စီပွာပြီးဆွဲထားတယ်တွေ့သလားဒီတစ်ခွက်ကို900နောက်တစ်ခွက်ကျတော့900ထပ်ပေါင်းတော့ 1000 နောက်တစ်ခွက် 900 ထပ်ပေါင်းတော့ 1500 နောက်တစ်ခွက် 900ထပ်ပေါင်းတော့ 2000တကွက်စီကို900စီနဲ့ဆွဲထားတယ်အခု50 second မှာမီတာ900ဆိုတော့ဟဲ့ရ900နဲ့ horizontal line လို့လေးဆွဲလာလားဒီက50 second နဲ့ vertical line လေးဆွဲလာလဲစုံသွားတဲ့အမှတ်ကလေးမျိုးဒီအမှတ်ကလေးမှာစုံသွားပြီမြင်သလားအဲ့ဒါဆိုရင်ဒီ0ကနေအဲ့ဒီအမှတ်ကြီးကို line လေးဆွဲလိုက်ဒီမှာအနီရောက် graph line လေးဒီခရီးစဉ်နံပါတ် A ကိုညွှန်းထားတာပါလုံးတက်မလားဟဲ့ဟုတ်ရပါချင်းရတယ်နော်ဟုတ်ပြီကက်တေဘယ်ကိုပြန်ကြည့်မယ်တို့ A အတွက်ဆွဲပြီး B ကျတော့ဘယ်နဲ့စက္ကန့်ရောက်သွားပြီတို့ရတယ်150 second 150ဟုတ်ပြီ150 distance ကဘယ်လောက်ရောက်သွားပြီတို့900 150နော်150ဒီမှာ50မဟုတ်ဘူးလား50ပြီးတော့100 150 150မှာ vertical line လေးထောင်လိုက်ဒီမှာတော့ဒီချက်ဒီမှာ laser pointer လေးနဲ့မှာထောင်ပြနေမြင်သလားဘာဒီကလိုင်းလေးထိုင်နေအဲ့ဒီအချိန်မှာမီတာ900မ900နဲ့1000ကျမ်းမှာအကွက်လေးဘယ်နဲ့ကွက်ပိုင်းထားလဲ1 2 3 4 5ခွက်ပိုင်းထားတယ်မှတ်လားတကွက်ကိုမီတာ100ပေါ့600 900 800 900တွေ့သလားဒီမှာတစ်ချက်ထောက်ပြနေရ900တွေ့ပါသလားဟုတ်ပြီဟုတ်တွေ့ပါတယ်အဲ့ဒီ900နဲ့ horizontal line လေးဆွဲလာလိုက်ပေါ့နော်ပေတာလေးနဲ့ယာခိုင်းတာတော့မျိုး line ကိုအထီးဆွဲခိုင်းတာမဟုတ်ဘူးနော်ဒီကနေပြီးတော့ horizontal line လေးနဲ့အခုနကစက္ကန့်150ဗာတီကယ်လိုင်းနဲ့စုံတဲ့နေရာလေးမှာဒီပွိုင့်လေးမြင်အောင်လား။ဟေး။ဟေး
လေးတွေဒီမှာလေးဒီပွက်လေးရဝိုင်တွေ့ရလားဟဲ့ဟုတ်ပြီရှိတယ်ဗျဒီရှိတော့တော်သေးတာပေါ့ငါပျောက်ပျောက်သွားလို့နော်ကဲဒီမှာဒီပွက်လေးရသွားပြီမြင်တယ်နော်ဒီမှာဒီပွက်လေးရဝိုင်မြင်လားဟဲ့မြင်တယ်နော်ဟုတ်မြင်ပါတယ်ဒီကမီတာ900ကနေပြီးတော့ line နဲ့ဆွဲလာလိုက်150ရတာဟာဒီက horizontal line နဲ့ဒီက150 vertical line ဆိုနေမှာဒီပွက်လေးရသွားဒါဆိုခုနကတော့ A ကဒီမှာဆုံးလာတယ်မဟုတ်လားဒီနှစ်ပွိုင်းကိုနှမ်းဆက်လိုက်ပေါ့မြင်ပါတယ်နော်ကဲ C ရောက်ပြီ C ရောက်ပြီဆိုတော့ဒီကောင်လေးဘာလုပ်နေလို့ပြန်ကြည့်ရ C ရောက်တာဘာလုပ်နေလို့ခင်ခုနမှတ်ပြီလားမှတ်ပြီနားယူနေနားနေရပါအေးနားနေတယ် C ရောက်တဲ့အခါကျတော့ခုနပြန်ကြည့်နော်သူ C ရောက်တော့နားနေပြီမောလို့နားနေပြီစီရောက်တော့ तू อ่ะจาจีนไอ้ง่านี่ถั่วละเนี่ยจาจีนมันเอาชิวาพี่เนาะสักกัน200ชิวาพี่だแม้ตู้เนี่ยอยวยหาเปียงแน่หมดไม่ชิวาだเจ้ามึงจะเจอลงมาจี้ไล่ตาบาผิดทวาพี่เนาะเฮ้บาผิดทวาพี่เนาะดีมาแล้ว900เว้ยดีมาแล้วบาผิดเนาะ900เออสักกันอ่ะบาผิดเนาะซ่าถั่วถั่วละนี่200สักกันอย่างวาเนาะอะไรเจ้ามึงอยวยดีไม่เปียงเนี่ยเชียคุณน่ะเปลี่ยนหน้าได้ดิ address ส่วน horizontal line ยะเลยดิหอดมั้ยล่ะဒီနေရာနဲ့ဒီနေရာနှစ်ခုဆက်ရရ level 2နေတာကိုအားလုံးက900ကြီးပဲဖြစ်နေတယ်စက္ကန့်တိုင်းစက္ကန့်တိုင်းမှာ900ကြီးဖြစ်နေတဲ့အတွက်ဒီမှာအစိမ်းရောင်လေးတွေ horizontal line ရသွားပြီဟုတ်ပြီကဲဒီရောက်ပြီကြည့်ရဒီရောက်တော့ sin tone နေပြီတွေ့သလား good morning အဲတွေ့တယ်ဘယ်နှစက္ကန့်ရောက်သွားပြီတော့250 250ဟုတ်ရေဘယ်လောက်ရွေးပါတော့တထောင်ရောက်သွားပြီတထောင်သူဒီအိမ်ကဆက်ထွက်တာနဲ့မီတာတထောင်ရောက်သွားပြီတွေ့သလားအဲ့တော့250ဆိုတော့200ပြီးတော့မ250နေ vertical line ထောင်လိုက်ဟိုဘက်ကတထောင်ကနေ horizontal line တိုက်ဒီမှာစုံလိုက်ဒီအမှတ်ကလေးရသွားပြီခုနတော့ဒီမှာဆုံးထားတဲ့စီခကြီးကအဲ့တော့ဒီခကြီးကဒီမှာဆုံးသွားမယ်စီနဲ့ဒီနဲ့တွေ့သနော်ဟုတ်ပြီအီးကြတော့သူဂုံးဆင်းပြီလေတွေ့တယ်မလားအီးရောက်တဲ့အီးဒီစက္ကန့်ဘယ်လောက်ထိသွားတာလဲ300စက္ကန့်ထိသွားမယ်မီတာ2000 250ကစက္ကန့်ကနေစားမယ်3မီစက္ကန့်300မှာသူဒီမီတာ2000ရောက်သွားပါပြီဒီမှာစပြီးတော့ဟောဒီ E ကเนาะဒီမှာမီတာ2000ရောက်သွားပြီတို့နှစ်ခုကိုအမှတ်နှစ်ခုကိုဒီမှာဆက်လိုက်ပြီအခန်းရောင်တိုင်းလေးရသွားပါတယ်ပပလေးကဲဒါဆိုရင်ခလေးတို့ graph A B C D E တို့ဒီခုနဂျာနီကို၅ပိုင်းပိုင်းထားတဲ့ဂျာနီ A B C D E နဲ့ဘာဖြစ်တော့အတူတူပဲဒီ graph လေးကိုကြည့်လိုက်ရှင်အပြင်ဒီကောင်လေးဒီဘယ်အချိန်မှာဘလို့သွားနေတယ်ဘယ်အချိန်မှာနားနေတယ်ဘယ်အချိန်မှာညံ့ညံ့သွားတယ်လဲဆိုတာကိုမင်းတို့ကြည့်လို့ရတယ်တကယ်ခုခရီးစဉ်၅ခုမှာဘယ်ခရီးစဉ်က speed များဆုံးလဲဟဲ့ E E ပေါ့ဒီမှာလေသူ့ရဲ့ graph ကြီးကထိုးတက်သွားတယ်ပေါ့တွေ့သလားဟဲ့အဲ့တော့သူဒီခရီးစဉ်တစ်ချောင်းလုံးကို constant velocity နဲ့သွားနေတာလားမဟုတ်ဘူးနော် A မှာရှိတဲ့ velocity ကတစ်မျိုး graph B မှာ graph A မှာ graph B မှာတစ်မျိုး C မှာတစ် C မှာတော့လုံးဝမရွေ့တာ D မှာတစ်မျိုး E မှာတစ်မျိုးဘယ်အချိန်မှာဘယ် journey မှာ speed အနည်းဆုံးနဲ့သွားမလဲဘယ် journey မှာ speed အနည်းဆုံးနဲ့သွားလဲ E မှာပါ ဒီမှာပေါ့ဒီမှာလေဒီမှာပြည့်ပြည့်လေးပဲမဟုတ်လားဒီ graph လေးကနေဒီ graph ကပြည့်ပြည့်လေးပဲမဟုတ်ဘူးလားဒီမှာလေအေးရမှာမတ်စောက်နေသေးတယ်လေခလေးတို့50စက္ကန့်အတွင်းမှာ500မီတာရောက်တယ်လေဒီမှာကဘယ်လောက်တော့50စက္ကန့်မှာ100မီတာပဲရောက်တယ်လေသောင်းဒီအမြင့်လေးက100ပဲရှိတယ်မဟုတ်ဘူးလားဒီမှာလေ900နဲ့1000ညာ100ပဲမဟုတ်ဘူးလားခက်ကလေးတွေဒီအမြင့်လေးတွေဘယ်ဟိုင်ချင်းအဲမင်းတို့ slow triangle တွေတော့ t-shirt ကိုနော်ဟိုဆွဲပြနေလိုက်သေးတယ်အခုမေးတော့ခါကျတော့ငါဖြစ်သွားကြရောဒီမှာ t-shirt မှာပြောပြမယ်အမြင့်လေးတွေပြောင်းနေတာဒီမှာကြည့်လိုက်ဟောဒီမှာဒီမှာ t-shirt မှာ slow triangle လေးမင်းတို့ဆွဲပြတဲ့ slow triangle လေးဆွဲပြဒီမှာသူက slow triangle လေးတွေ့လားဒီမှာမြင်လားစုပ်ထိုင်နေလေမြင်လားမြင်နေလေမြင်နေနော်โอเคဟုတ်ပြီဒီမှာစုပ်ထိုင်နေတကူဒါ DS လုပ်ထိုင်နေ AS လုပ်ထိုင်နေကဒီဘက်မှာကြည့်လိုက် A ကဒီအနီရောင်လေးအစဒီမှာ horizontal line လေးဟောအဆုံးက vertical line လေးဒီမှာ
ီမှာလေးဘယ် gradient ပို့ပြီးတော့များတယ် a ရဲ့ gradient က d ဆက်များတယ်မဟုတ်လားဟုတ်ပါဘူးဒီနော်ကဲနောက်တစ်ခါ b ရဲ့ဟာလေးကိုကြည့်ရအောင် b ရဲ့ဟာလေး b ရဲ့အစဒီမှာနော်ဒီကနောက်တစ်ခါ b ရဲ့အဆုံးလေးကဒီမှာမြင်သလားဒါတစ်ခုနဲ့တစ်ခုသူရဲ့ gradient နေတူးသလား gradient ဆို y ကို t x နဲ့စာထားတာလေတို့အနေနဲ့ဆို speed တွေ velocity တွက်တာပေါ့နော် c မှာကျတော့ gradient ရှိသလားအတက်ကြီးလေသူတို့မျိုးသွားဆွဲလို့ရသလား gradient ဆိုတာသူ့မှာအဲ့ဒီ graph မှာ x နဲ့ y နဲ့တန်ဖိုးတွေရှိနေရတယ်ဒီ c မှာဘာပြော x ပဲရှိတယ် y မှမရှိဘူးဒီချက်ပြောခဲ့တယ်လေ gradient ဆိုတာဒီဘာဖြစ်တော့ y ကို t x နဲ့စာထား gradient လို့ပြောတယ်မလားဟေးအဲ့မှတ်မိသလားအဲ့ဦးကျော်ကျော်လေးရေလုံနေတယ် y ကို t ပြီးတော့ x နဲ့စာရင် gradient လို့ပြောခဲ့လားဒီမှာလေ y by x လေ y ကို t ပြီး x နဲ့စာလား gradient မလား y ဆိုတာ distance လေ x ဆိုတာ time လေ distance ကို t တိုက်နဲ့စာတော့ speed ရတယ်မလားအခုဒီမှာကြည့်လိုက်လေဒီပုံမှာဒီ c မှာ distance မဲ့ part over ပဲ time နဲ့ရှိတယ် distance ရှိသလား c ပါရှိပါမရှိဘူးလေတထောင်ကတထောင်ပဲလေခလေးတွေဟုတ်ပြီနော်ကဲ speed အမြန်ဆုံးကဘယ်ကြာနေလဲစပီအမြန်ဆုံး e e e ဟုတ်ပြီဒီမှာကြည့်လိုက်လေသူရဲ့ e ရဲ့ဒီကထိတ်ကစတဲ့အနေနဲ့ horizontal line လေးဆွဲလိုက်အဲပြီးတော့ခါကျတော့တို့ဘာလုပ်လိုက်မလဲဒီဟုတ်ဒီနောက်နေဆွဲလိုက်တယ်ဟောဒါကဘာဖြစ်တော့ y ဒီကောင်က x y ကိုဒီ x နဲ့စား gradient ပြန်ပြောမယ် distance ကိုဒီ time နဲ့စားတာ speed ဟောဒီ e ရဲ့ speed ကအမြန်ဆုံးနေသူဒီဘာဖြစ်တော့ step ဖြစ်နေတယ်ပို့ပြီးတော့ဘာဖြစ်တော့ mass ောက်နေเนาะသူရဲ့ graph ဒီရှာဒီမှာ graph ကပြေပြေလေးဒီမှာ graph ကလုံးဝ horizontal no distance no address ရက်နေတယ်အဝါရောင် graph ကဘာဖြစ်တော့ဒီလောက်တော့မပြေပြေမဲ့ a လောက်လည်းမမြင်ဘူး e လောက်လည်းမမြင်ဘူးเนาะဒီသူ့ရဲ့ gradient လေးတွေကြည့်လိုက် gradient ဆိုတာဒီတင်ရှားအသုံးလုံးတွေနဲ့ပြောတာ physics မှာဆို speed လို့ပြောတယ် y ကို t x နဲ့စာရင် gradient ဟောဒီ vertical က y တန်ဖိုးတွေ horizontal က x တန်ဖိုးတွေဒီချက်ပြီးခဲ့တဲ့ဘက်ကလည်းရှင်းပြီးသားပါ y ကို t ပြီးတော့ x နဲ့စာလားကြောင်းသားတစ်ကလေးတွေ gradient ဆိုတာစကားလုံးလေးတစ်ချက်ပြောနေတယ်နော်ဒီအမြင့်ကပါလဲ y ဟောဒီအလျားကပါလဲ x ဘာဖြစ်လို့ horizontal axis နဲ့အပြိုင်ဆွဲထားတဲ့ဒါလေးဒီ x vertical axis နဲ့အပြိုင်ဆွဲတာ y ကိုဒီ x နဲ့စားတာ gradient လို့ခေါ်တယ်မှတ်ထားနော်ကလေးအစ်စ်တွေ y by x ဒီ gradient ဒါတင်ရှားရဲ့အသုံးနှုန်းတင်ရှားတင်တဲ့လူတိုင်းသိလိမ့်မယ်ဒါပေမဲ့ y ဆိုတာတစ်ချက်တော့ဘာအောင် distance x ဆိုတာဘာအောင်ဟဲ့အဲ့ဆိုတာဘာတော့ဟဲ့ပြောလေ time time ဒါဆိုတော့ကိုစားလိုက်ရင်ဘာလို့ velocity သို့မဟုတ် speed မဟုတ်ဘူးလားဟဲ့ဟုတ်ပါရဲ့ရှင်ဟုတ်ပါရဲ့အဲ့တော့ဆိုရင် base speed ကအမြန်ဆုံးတော့ဒီမှာကြည့်လိုက်ဒီက xy ဟောဒီက xy အဲ့ဒီမှာလည်း xy ဒီမှာက c မှာ x ပဲရှိတယ် y မရှိဒီ e မှာလည်း x နဲ့ y ကဲပြော base speed ကအမြန်ဆုံးတော့ e ဒီမှာ y ကအမြင့်ကြီးပဲမဟုတ်လားဟုတ်တယ်မလားဟဲ့เนาะ y ကိုဒီ x နဲ့စာ y ဆိုတာ distance distance away ဆုံး x ဆိုတာ time เนาะအဲ့ဒါကြောင့်မို့လို့ teacher တို့ဟာဟောဒီသူသွားတဲ့ကောင်းလေးစပိန်စီးတဲ့ကောင်းလေးဒီ journey e မှာခကြီးနံပါတ်စဉ် e မှာ speed အမြန်ဆုံးနဲ့သွားနေတယ်ဒါကိုပြတာနားလည်ပြီလားနားလည်ပါတယ်နားလည်ပါတယ်ဟုတ်နားလည်ပါဆီဟုတ်ပြီ okay ကဲတို့ဒီမှာအပြေးသမားတယောက်ရဲ့ရွေးချမ်းမှုနော်အပြေးသမားတယောက်ရဲ့ရွေးချမ်းမှုဂရက်နဲ့ပေါ်ပြထားတယ်တဲ့မင်းတို့အဲ့တော့ဒီမှာဖတ်ပုံဖတ်နည်းလေးကိုအသေးစိတ်ပြန်ပြောထားတာနော်သူဒီဆက်စက္ကန့်ကြာတဲ့အချိန်မှာသူ့ရဲ့ဂရက်ကအပြာရောင်လိုင်းနဲ့မှာပြန်လာတယ်တွေ့လားဟဲ့ဒါသူ့ရဲ့ဂရက်နော်ဒီဂရက်ကအပြေးသမားရန်နာရဲ့ဂရက်ရန်နာပြေးနေတော့ဒီဂရက်ကြီးနဲ့ပြန်လာဟုတ်ပြီအဲ့တော့ဒီ line ပေါ်ကနေပြီးတော့ဘယ်နဲ့စက္ကန့်ကြာရင် distance ဘယ်လောက်ရောက်တယ်လဲဆိုတော့ကြည့်လို့ရတယ်စက္ကန့်နေဒီ SS ပေါ်မှာရှိတာမဟုတ်ဘူးလားဟဲ့ကလေးလေး distance ကဘယ် SS ပါရှိတာ YS ပါရှိတာ SS မှာအချိန်ကိုဘာနဲ့တိုင်းလဲစက္ကန့်နဲ့တိုင်းလဲစက္ကန့် YS မှာ distance ကိုဘာနဲ့တိုင်းလဲမီတာနဲ့တိုင်းလဲမီတာဟုတ်ပြီ okay ဒါဆိုရင်အဒီပြေးနေတဲ့အပြေးသမားရဲ့ graph ကိုသူကပုံမှန်ပြထားတယ်။ graph ကိုပြပြီးတော့မှမင်းတို့မျိုးဝန်ပြန်မေးမှာ။ဆယ်စက္ကန့်နေရင်တဲ့ distance ဘယ်လောက်ရောက်တယ်ပြောပါ။
80 มีเตอร์80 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 มีเตอร์80
meter တရား meter တရားနေ horizontal line မှာအနည်းရောက်ပြားလေးနဲ့ပြားထားတယ် graph ကိုရောက်တဲ့အခါမှာအောက်ကိုပြန်ဆင်းကြည့်လိုက်အဲ့ဒါ 12.5 cm graph ကိုမြင်ပြီးတော့တို့က distance တွေအတားချိန်တွေကိုတန်းပြီးတော့ပြောမရောက်တာဟင်ရလားမရောက်လားရတယ် distance တွေတိုင်းနေရနေဘုဒ္ဓလိုမျိုးအပြည့်သမားလေးလိုမျိုး distance နေတိုင်းနေ information data တွေကနေပြီးတော့ဟာဒီလိုမျိုး graph ဆွဲလို့မရဘူးလားဟဲ့ရပါတယ်ချေရတယ်ကဲဒီလို graph ကနေရော distance နေတိုင်းနေကိုပြန်ပြောပြလို့မရဘူးလားဟဲ့ရပါတယ်ဟာဒီအဲ distance တိုင်း graph ကိုနားလည်သွားတယ်သူကြည့်စီတယ် okay ဟုတ်ပြီကဲတီရှေ့ကမင်းတို့ကိုမေးမယ်နော်မီတာ40ရောက်တဲ့အချိန်မှာသူအချိန်ဘယ်လောက်ကြာသွားနေလို့ဟဲ့မီတာ40 5 minute or 5 second 5 second 5 second မီတာ40ကနေ horizontal line ဖတ်လိုက်လေအောက်ကို vertical line ပြန်ကြည့်တော့5 second နားလည်မယ်နော်ဒါဆိုသူရဲ့ speed ကဘယ်လောက်ဖြစ်လဲ8 meter per second ပေါ့ဘာဖြစ်လို့တော့မီတာ40မှာသူဒီဘယ်လောက်စက္ကန့်တော့5စက္ကန့်တမီတာမှာဘယ်လောက်လို့ဆိုတော့40ကို5နဲ့စားလိုက်ပေါ့မီတာ80မှာဘယ်နဲ့စက္ကန့်တော့10စက္ကန့်ပေါ့ဟုတ်တယ်မလားတစ်စက္ကန့်မှာ10မီတာဆိုတော့8မီတာ per second ပေါ့ဒါသူ့ရဲ့ speed ကိုတွက်လို့ရတယ် speed ဆိုတာ gradient လို့ပြောထားတယ်လေခင်ဗျာဟုတ်တယ်မလားဟဲ့ speed ဆိုတာ gradient gradient ဆိုတာ y ကို t ဘာနဲ့စားရလဲ h နဲ့စား y ဆိုတာ distance h ဆိုတာ time ရမလား8 meter per second เนาะတစ်စက္ကန့်ကို8 meter 12.5 second ဆိုတော့ဘယ်နှ meter ဖြစ်သွားလဲ100 meter ဟောနားတယ်လားဟေး1 second ကိုဘယ်လောက် meter သွားတော့8 meter နော် 12.5 second 12.5 second ဆိုတော့ဘယ်လောက်ဖြစ်မလဲ8နဲ့ 12.5 နဲ့မျိုး meter တရားရလားမင်းเนาะဘာဖြစ်လို့တော့ speed ဆိုတာဒီဘာ ODI ဘာနဲ့စပြန်ပြောအားလုံး distance ကို t ဘာနဲ့စား time နဲ့စား time နဲ့စားအဲ့တော့ distance ကဘယ်လောက်တုန်းဟဲ့ meter တရား time ကဘယ်လောက်တုန်း 12.5 ဟို 12.5 နဲ့စားရမှာဖြစ်တော့အေးအဲ့ဒါလိုပဲဒီမှာ distance က80 time ကဘယ်လောက်တုန်း30 second 80 ဦးဒီ30နဲ့စားတော့အေးဒီမှာတို့ဘယ်လောက်တယ်ဟဲ့ distance က40 time က85 40ဦးဒီ5နဲ့စားတော့အေးနေရာတိုင်းနေရာတိုင်းမှာဒါပြောတော့8 meter per second ဆိုတော့သူ့ရဲ့ velocity constant velocity နဲ့သွားနေတာပေါ့ရမလား constant velocity နဲ့သွားတာဖြစ်တဲ့အတွက်ဟောဒီမှာ runner ရဲ့ graph ကြည့်ပြီး straight line အပြာရောက်မြင့်ရသွားပါတယ် okay okay ရလားဟုတ်တယ် okay တယ်နော်ထပ်ပြောစရာလိုသေးလားလိုတော့ပါဘူးလိုတော့ပါလိုတော့ပါဘူးကဲဒါဒီတစ်ခါတော့မင်းတို့အလုံးလုံးရမယ့်အချိန်ဖြစ်သွားပြီဒီချက်တော့ရှင်းပြီးပြီဆိုတော့မင်းတို့အလုပ်လုပ်ရတော့ဖတ်ပါအားလုံး activity 11.5 here is yes here is some information about Jess Johnny to the market use the information to draw up a table, at different points in the journey and draw a distance time graph then draw a distance time နော်မီနာလေးဈေးသွားမယ်သူဈေးသွားတဲ့သူ့ရဲ့နော် motion ကိုမင်းတို့ကဘာဖြစ်တော့သူသွားနေတဲ့မြတ်တော့လမ်းလျှောက်ပြီးသွားမှာသူသွားနေတဲ့နေရာ point လေးတွေပေါ့ဟောတနေရာရောက်ရင်သူကဘယ်လောက်သွားတယ်တနေရာရောက်ရင်ဘယ်လောက်နားတယ်တနေရာကဘယ်လိုဆက်သွားတယ်ဆိုတာမျိုးအောက်မှာပေါ်ပြထားတယ်မင်းတို့ဆွဲရမှာ distance time graph ဆွဲရမယ်ဟုတ်ပြီဆက်ပြီးတော့ဖတ်ကြည့်ရမီနာ left ဟုတ်Mina left home walking slowly. After 10 minutes, she walked
1,000 meters. Then she met a friend. They stood and talked for 4 minutes. Nah, mah tua tengah je nak tuai biar dia biar bapak dong. Sekarang biar ni dia. Hau dah mah. Dia biar bau. Mina, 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 she might be late. No, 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 She ran the next 2,000 meters. 2,000 meters to the market and arrived there 30 minutes after leaving home. Yes. Hey, I'm going to talk about you. How many minutes do you have? Minutes. Yeah, minutes. I'm going to talk about you. I'm going to talk about distant time graph. Hala, Mina, not to you, Shara, you, distant time graph. เออดิดิสแตนไตกระกาเนี่ยมิรุ่นล้าน6ทาเว็บဖြစ်ဖြစ်ကားစီးတာဖြစ်ဖြစ်လေးရင်စီးတာပဲဖြစ်ဖြစ်တဲ့မင်းတို့ဗလာအမျိုးမျိုးစဉ်းစားလို့ရတယ်မင်းရဲ့ပါတနာနဲ့မင်းတိုင်မင်းပြီးတော့ဂရက်တွေဆွဲလို့ရပါတယ်တဲ့ဒါတော့နောက်ပါထားလိုက်အဲ့ဘက်ကိုအိမ်မှာမတငယ်ချင်းနဲ့တိုင်မင်းငါကတော့ကားစီးသွားမယ်ဆိုပါတော့ငါတို့ဘယ်ခီးပြီးသွားတော့ငါအဲ့လင်းမြန်စီးချာချာချာအောင်တို့ကလောသွားမယ်အ
ပါတယ်အခုလောလောဆယ်ကသူပေးထားတဲ့ information ကနေမီနာရဲ့ grab ကိုဆွဲကြည့်ကြအောင် ကျားစာပဲလေးတွေထုတ်ထားပါ မင်းတို့ဆွဲပြီးမှဒီချက်နဲ့အဖြေတိုက်နေနော် ခါရဲ light ဆွဲနော် light မဆွဲရင်နော် တိမာမဟုတ်ဘူး
တငယ်ချင်းတွေအတူတူထိုင်ထိုင်ပြီးတော့လုပ်တဲ့တငယ်မျိုးဘယောက်ဝမ်းလဲကျွန်တော်ကလည်းနှစ်ယောက်အတူတူထိုင်တင်တဲ့ကလေးရှိတယ်ရှိလားရှိပါရဲ့ရှင်ဟာအေးပျောက်နေလို့ဘာရင်ကြောက်ရလို့ရှင်ဟာဟုတ်တယ်S exists ma time with one no y exists ma distance one no right and be twabi hobi channel lu de yo phie tai phu twa slide pya ya ma la swae pi bi byo no swae pi yin byo ba you are chief hobby จ้องตาติกะเล่เนี่ยวก็ตุ้มมายောက်ดาเปียไลน์จาเนี่ยพีนโคซ้อนี่แหละไลน์จาเนี่ยฮัลโหลเนซันเตซอดซอดรู้ยามล่ะคุณมายောက်ล่ะเปียน่ะไลน์จ๋าวะล่ะเอาเออไลน์จ๋าวะเนี่ยจอตูยะเนี่ยเมนซันเตเนี่ยไลน์อุดูปุ๊บจ๋าฮะเอาเลยเปียเออตองซ้อยามาเนาะแกจ๋าเนี่ยเปลี่ยนกောက်ตัดไล่เฮ้ยลูกไปยังกงก็ไปล่ะเดี๋ยวกลัวอ่ะเปียอ๋อจอตุยะกลัวอ่ะมิสวาติกะมิสวาติกะอ๋อว่าล่ะเปียฮะไปอ่ะเหรออ๋อเปียเปียจ้าอ๋อเปียเปียเปียกลัวล่ะอ๋อเปียเปียอ๋อบ้านฮะล่ะอ๋อကလောနဲ့အောင်မန်းဆိုတော့မင်းတို့အေးတယ်လေ။ဟာကွာအောင်မန်းမလာတယ်။အနှစ်ယောက်တအိမ်နဲ့လာဘူးကွာ။အခုဟာတိုက်တစ်ခုထဲမှာပဲ။အာဟုတ်ပါတယ်။အဲ့ဒါကြောင့်မလမ်းကြရလဲအတူတူပဲဖြစ်နေတာဟုတ်လား။အတူတူကြကြတာ။ရာသီဥတုကောင်းလား။မိုးရွာနေလား။နေပူနေရဗျာအခုဟာကောင်းတာညကောတော့အခုမှစရမနေ့ကယူပါပြီပေါ့ဟုတ်လားညကောမှာရာသီဥတုကောင်းသွားပြီကဲဆွဲရနှစ်ယောက်သားတိုးစီတိုးစီလုပ်ပါလေဆွဲရဆွဲရမြန်စွမ်းတက်လဲကြော်ပြရခရက်စားပဲကလက်ထဲမှာရှိသလားအားရှိတယ်။အဲဟုတ်ပြီ။မင်းစက်တဲ့ဟိုကြည့်ဒီကြည့်တယ်မရှိဘူးလား။မရှိဘူး။အဲနင်မရှိရင်အစာရက်ဖြူပါမှာပဲ။ horizontal line vertical line ထောင်လေးပုတ်အမှတ်ကလေးမှတ်လိုက်ရင်ဟုတ်ဘူးလား။နော ဒီတော့တအားပြီးခဲ့တဲ့တစ်ခါက recording တွေပြန်နားထောင်နော်ကလေးတို့ဟုတ်လားဒီနေ့တင်တာလည်းပြန်နားထောင်နော်ဟုတ်တိကျနေပြော
dependent no beha independent yo benda ya dependent dependent nga thai ni thai nga x ma la tha ma independence hote ma la oh ho dependent nga distant ni dependent so yin y ma tha dependent mi kho ni da a shei mo mu di bi piao ne ni da a shei so ra tu wa bru ma ma mi kho mu no tu wa tu a shei ga tu ta nai bi ta nai ta nai bi ta nai piao daw ba distant nga ro ba jo a shei mo mu di bi piao ne daw ma no ta တမနစ်နေဘယ်လောက်ရောက်မလဲ7မိနစ်နေဘယ်လောက်ရောက်မလဲမိနစ်20နေဘယ်လောက်ရောက်မလဲမိနစ်30နေဘယ်လောက်ရောက်မလဲအဲမင်းစောတကအရန်ကိုပြောနေတယ်တော့ပါဇက်ကြီးပေါင်းတော့မင်းနေမဆွဲဘူးလားအဲမင်းရတာရောက်တော့မြင်နေရလို့လားတခန်းနဲ့လားတိုက်တခန်းနဲ့လားဟာလားဟုတ်ရဲ့ဗျာနေရတခန်းနဲ့မှတင်နေတာလားမဟုတ်ဗျာမင်းစက်တက်ဒါဘေးနားမှာဟုတ်ဘူးလေအခန်းတခန်းနဲ့လားလို့တိုက်ခန်းဟိုဘက်တိုက်ခန်းဒီဘက်တိုက်ခန်းလားဟိုဘက်တိုက်ခန်းဒီဘက်တိုက်ခန်းလားတနေရာထဲမှာတအိမ်ထဲမှာနေနေရလားအဲတအိမ်ထဲနေနေမှာဟုတ်တနေရာထဲမှာဗျဒီအဲ့ဒါကိုမေးတာလေအဲ့ရောက်တယောက်တယောက်လေးတော့ကြည့်ပြီးတော့ရီးနေကြတာဟာကဲပြီးတဲ့လူလေးတွေကဲไก่ปาดล่ะซ้วยปี้ได้ดูดิพี่ไก่ปาดล่ะไก่เด้เชเอ้ไก่เด้ชั้นแทบปาต่อเด้10นาทีนี่เห็นตูดิมีตา1000อย่างตูล้ํามาเงยยินน่ะตอกิงบัวนี่แหละบะเนมินิจา4นาทีจาแล้วดิมาจุ๊บล่ะ11 12 13 14 40นาทีจามาดิสแตนก็1000มาเว้ยไม่เปียงเลยพี่ก็ตูอปีตะไบเนี่ยซี้โอตัวละမင်းနဲ့30နေတော့မီတာ300ရောက်ပါလေတွေ့တယ်နော်မင်းစွမ်းတစ်တို့ကြော်သူရတို့မြင်သလားဒီဂရက်ကိုမြင်ရဗျအဲ့တော့မင်းစွမ်းတစ်ဂရက်မရှိတဲ့ကလေးကအဲ့ SS ရဲ့မှာ10 20 30ကိုပေတန်နဲ့အညီညာလေးပိုင်းလိုက်ဒါကြလာတာနော်ပေတန်ကမူမမင်းတစ်လက်မစီပိုင်းရင်လည်းပိုင်းနှစ်လက်မစီနှစ်လက်မနေရင်10 4လက်မနေတော့20 6လက်မနေတော့30ဒါမှမဟုတ်တစ်လက်မမှာ10နှစ်လက်မမှာ20ต้มละมามา30ลูกเนี่ยป้ายน่ะดีมาแล้วไอ้แจ๋มเนี่ยพอตะละมามา1000นะละมาဆိုရင်2000ต้มละมาဆို3000พอสเกลလေးเนี่ยพอมิสัตติပြောอ่ะน้าเลยล่ะน้าเลยครับนี่กระเดียวตะมี้တော့อภิไก่ป่าดล่ะไก่ป่าเชิญไก่ป่าดิဟုတ်ดิถ้าซินก้าวๆน้าเนี่ยตัวลูกพอเนาะแกแล้วซินมิสวันติเนี่ยจ่อตูยะณีပြီးတော့အောင်မန်းကလည်းရံဝန်ကိုဆင်းလာမဲ့ကရက်ကိုမြတ်သားစိတ်ကူးရင်ဒီဆွဲကြည့်လိုက်ကွာကိုပေါ့ကိုအဲအောင်မန်းကလည်းပြီးတော့ရံဝန်ကိုကားနဲ့ဆင်းလာတယ်ငါတို့လမ်းမှာထမင်းဝင်စားတယ်ဘယ်နောက်တော့ကြာရင်ထမင်းစားပြီးတော့ဘယ်နောက်တော့ကြတို့ကားပြန်ထွက်မယ်စိတ်ကူးပြီးဆွဲထားလိုက်ဆွဲထားတဲ့ပုံမင်းတို့ငါ့ကို home mark မှာ viber မှာပို့နားတယ်လားမင်းစားတယ်ဗျာတော်တရားနဲ့ကြံတဲ့ကလေးတွေလည်းအဲ့ဒီတိုင်းနဲ့အရှင်းရှင်းတိုင်ပင်လိုက်ငါတို့ဘယ်သွားကြရအောင်ခါဝေးဝေးသွားရင်လည်းရတယ်ခါနီးနီးသွားရင်လည်းရတယ်ရန်ကုန်မြို့ရဲကလေးတွေကအဲရန်ကုန်ကနေပြီးတော့မြို့ပြင်ထွက်မလားအဲနေရကလေးတွေလည်းနေရနေရန်ကုန်လာမလားစသဖြင့်ပေါ့တိုင်ပင်ပြီးတော့တယောက်နဲ့တယောက်တို့ဘဏ္ဍာရီနေတော့ဘယ်မြို့ရောက်မလဲအဲအဲ့မှာခဏရက်မယ်ပြီးရင်ဘဏ္ဍာရီနေပြန်ထွက်မယ်စသဖြင့်တိုင်ပင်ပြီးတော့မင်းတို့ရနေမင်းတို့စိတ်ကူးလေးရင်ပြီးတော့မင်းတို့ရဲ့ခရီးစဉ်လေးကိုဒီချက်ကို grass နဲ့ပြဒါပေမဲ့ခရီးစဉ်ရဲ့ information တော့ပေးမှရမှာနော် grass ရှိဆွဲပြီးပို့ရမှာမရဘူးနားလည်တယ်နော်အားလုံးကျော်သူရလိုက်ဆွဲကြည့်သေးလားဆွဲလားဆွဲလို့အဲအခုအဲဆွဲထားတာနားလည်တယ်ပေါ့အဲ့ဒါမြင်းစားတဲ့ဘယ်လိုလုပ်အဆင်ပြေလားဂရက်မပါတော့သူပြည့်ရဗျနောက်နေ့ဂရက်လောက်ထားနော်တာဟုတ်ကဲဒါဆိုရင်ဒီရှယ်တို့အခု actually 10.5b လေးကိုကြည့်ရအောင် time 0မှာ distance က0 तू က per hour နဲ့ပေးထားတယ်2နာရီနေတော့ तू က60 km ရောက်သွားပြီ4နာရီနေတော့
160 kilometer ရောက် သွား တယ် The car travels slowly for the first 2 hours. It travels more quickly during the next 2 hours. အဲ့တော့ average speed ကိုပြောမယ်ဆိုရင်စုစုပေါင်းသွားတဲ့ distance က160စုစုပေါင်းသွားတဲ့ကြာချိန်က40 average speed ဆိုတာ distance ပါဘာဖြစ်တုံးဟဲ့ time taken စီးသမားသွားတာမီတာကီလိုမီတာ160ကိုသွားတယ်ကြာချိန်ကစုစုပေါင်း4နာရီကြာတယ်ဒါဆိုသူရဲ့ average speed ဒီ distance ကိုဒီ time နဲ့စာ160ကို4နဲ့စာ literal လေးပဲ40ကီလိုမီတာပါပါဒါမရှင်းစရာမရှိဘူးเนาะ okay အဲ့တော့ဒီကောင်ကိုတချေတော့ distance time graph လေးဆွဲလို့ရမယ်ကျွန်တော်ကြောင်းမြန်အဖြစ်ရနေပြန်လုပ်ခိုင်းအဓိကကျွန်တော် graph ဆွဲရစေချင်တော့ကဲဒီမြန်လေးဆွဲကြပါလေးလို့ရေမတော့ဒါအဖြစ်အဖြစ်ရနေပြီမင်းတို့ရှေ့ grass ဆွဲခိုင ရှင်းတဲ့ ဘက် ကျတော့ အခန်း 1 တင်မယ် နော် ကြားလား ဒီ တစ်ဘက် က ဒီ distance motion က ဒီလောက် နဲ့ ရက် ပြီး တော် ပြီး တော်တော် များများ လဲ တိ သွား ပြီး ကရက် လဲ ဆွဲ တတ် ပြီး ဆိုရင် ဒါ okay ပြီး နှစ်နာရီ စ ထွက် ထားနေ နှစ်နာရီ နေ တော့ ကီလိုမီတာ 60 ရောက် တယ် 4 နာရီ နေ တော့ ကီလိုမီတာ 160 ရောက် တယ် track ကဘယ်လိုထွက်လာမလဲအဲ့တော့ first 2 hour မှာတော့ကားဖြည်းဖြည်းလေးပဲမောင်းတယ်နောက်ထပ်2 နာရီဆိုတော့2 နာရီကနေ4 နာရီတော့အတွင်းပေါ့မြန်မြန်မောင်းတယ်ပထမပိုင်း2 နာရီကဖြည်းဖြည်းပဲမောင်းတယ်အဲ့ဒီပြောထားတဲ့အချက်ရအဲ့ဒီကားရဲ့ speed ဟာပထမပိုင်းဒုတိယပိုင်း speed တူသလားမတူပါဘူးမတူဘူးမတူပါဘူးဒီနှစ်မျိုးနှစ်ပိုင်းထွက်လာနေတယ်နော်ဒီကဂရက်ဆွဲရစေခြင်းတို့ပုံစံအဖြေရနေပြန်ပြီးတော့မျိုးခွန်းပြန်ရအောင်လုပ်ထားတာเนาะအဖြေကိုရင်ပြထားတာကဲပြီးသွားရင်ပြောပါပြီးကြပြီလားလေးလေးလေးပြီးတော့ပြီပြီးတော့ကဲပြီးသွားရင်ဆိုပြေတိုက်တော့မယ်နော်ကဲကြိုက်ပါသလားဒီပုံလေးကြိုက်ပါသလားကတ်တော့
เอ้ไก่ป่าเด้ต่อราบ่เนาะไก่ป่าเด้สู่ต่อราบ่เนาะณป้ายปฐมตะป้ายหาเนาะตูอ่ะเมียนๆตัวเด้ตะละหายบ่าติ๊นๆตัวเด้ดุติยะบังกาเมียนๆตัวเด้อมรรถตะดีปုံวนเป้ท่าละกะนี้ดีปုံวนเป้พี่มาเมฆวนเปลี่ยนนี้ท่าละพี่เชยกระดกโซ่แซ่เซจินโลเมฆวนอภิเษกอ่ะนี่กระดกเปลี่ยนซะกันนี่นานาอีมาตูอ่ะมิเตอร์60ยောက်วาบีนอกไปนานาอีมามิเตอร์160ยောက်ดีนัมเบอร์ဒီမှတ်နဲ့ဒီမှတ်နဲ့ဆက်လိုက် straight line 0ကနေ straight line ဒီနားကတစ်ဖြောက်နဲ့တော့မဟုတ်ဘူး။ဘာဖြစ်လို့ speed မတူမှမတူတာ။ပထမပိုင်းက speed နည်းနည်းနဲ့ပဲသွားတယ်ဒုတိယပိုင်းကညံ့ညံ့သွားတယ်။ဒါပေမဲ့ average speed အနေနဲ့ဆိုရင်တော့ဘာဖြစ်မလဲ။ဟေး average speed အနေနဲ့ဆိုရင်တော့စုစုပေါင်းသွားသည်မြတ်ခကြီးကိုတီးစုစုပေါင်းကြာချိန်၄နာရီနဲ့စာ။သဘောပေါက်ရလား။ဟေးအဲ့တော့သူရဲ့မေးခွန်းတန်ကဒီကရက်ကိုသူကပေးထားတာကလေးတို့ဒီကရက်ပေးထားတယ်ကလေးတို့ဒီကရက်ပေးပြီးတော့မေးခွန်းကမေးထားတာနော်မေးခွန်းလေးကလည်းသေးနေတယ်ကွာကြည့်ရမြင်ရပြီလားဒါဆယ် What's brief a description of the car journey ဒီကားရဲ့ခရီးစဉ်ကနေမင်းတို့ဘာများသိနိုင်တယ်လဲတဲ့အဲ့ဘာသိမလဲပထမပိုင်းနှစ်နာရီသည်ဖြည်းဖြည်းသွားမယ်ဒုတိယပိုင်းနှစ်နာရီသည်ညံ့ညံ့သွားမယ် Calculate the car average speed during its journey တဲ့အဲ့မင်းတို့ဒီကားရဲ့ average speed ကဘယ်လောက်လဲလို့ရှာပေးပါတဲ့မေးခွန်းကထားအဲ့တော့အဖြေကဒီမှာနော်အဖြေကဒီမှာပထမပိုင်းစီဘာဖြစ်တော့2နာရီစီ slowly ဒုတိယပိုင်း2နာရီစီ quickly average speed စီ160 by 440 km ပါဒါလေးဖြေရမှာဖြေရဘူးဒီရှေ့ကဘျောင်းမြန်လုပ်ပေးထားတာနော်အဖြေကတစ်ဆင့်ဘာပြန်ဆွဲခိုင်းတာလဲ grab ပြန်ဆွဲခိုင်းတာ okay ဒီရှိပြီးသားเนาะ soft copy နေလေးလေးနေဒါအမှတ်ပေးထားတဲ့အမှတ်ကလေးနေအားလုံးပုံစံဖတ်ကြည့်အောင် a red car travels a red car travels 120 km/h A Luca travels 130 km/h in the same time. Which car has the greater average speed? Oh, menu တွေ့တာလေးอ่ะ very easy. ဟုတ်တာ။ဟုတ်ပါတယ်။ဟုဟုတ်တယ်မလားဟေးဒီရှေ့တိုင်းကြာသွားတယ်နဲ့ဟုတ်လားဟုတ်တယ်ရှေ့ဟုတ်ပါရဲ့ဟေးဒီရှေ့ကတိုင်းကြာသွားတာတက်ပြောပါအောင်ကားနေအောင်နဲ့ကားပြေအောင်နဲ့ဘယ်ကားပုံညာလဲကားအကားဟမ်ကားပြေအောင်ကားပြေအောင်ဘလူးကားတန်တားကြီးမှာဘယ်လောက်တန်ရောက်တော့130 red ကားလေးကတန်တားမှာ120အလွန်လွယ်တဲ့မေကွန်လေးနံပါတ်ဘီဖတ်ရအောင် runner a screen share ဟမ် hello screen share screen share screen share oh very sorry ခုနလိုင်းကြတာမေ့သွားပြီးတော့မ share လိုက်ဘူးရပြီလားမြင်ရပြီလားเยอะပါพี่เชียร์เยอะပါพี่อืม
ကွမင်းဆွတ်တက်ကကွတီရှားကိုဘိုင်ဘားနဲ့ကရပ်ပို့ထားတာဟုတ်လားဟုတ်လားဟုတ်ပြလူပို့ထားတာမသိဘိုင်ဘားနဲ့အစွမ်းဆက်စင်ပို့ထားတာစွမ်းဆက်စင်ပို့ဟုတ်စွမ်းမြင်လိုက်တယ်ကဲဖတ်ကြည့်ပြီးတော့ဖြေချက်ပါဦးဂရက်ဆွဲမှာဟုတ်ဘေးဂရက်ဆွဲဆရာမလို့ဘေးဟိုနေပဲဖြေတပတ်တန်နေဘယ်နာအေးပါဟွန်းဘယ်ကပို့ပြီးတော့စီညာလဲတဲ့ရနာအေးကဘာဘယ်ဘယ်သူကပြောတာလဲဘယ်ရနာလို့ပြောကားမဟုတ် sorry 45 second မှာ 400 meter ရနာအေးကောင်းလား48 second ရနာအေးဘာဖြစ်လို့ရော 45 second အချိန်တူတူတော့မှရောက်တဲ့ခရီးတူတူကိုရောက်တဲ့ကြာချိန်နည်းတဲ့ကောင်ကဘာဖြစ်လဲစီညာလာမော်ဟုတ်တယ်မလားဘတ်စီမေကောကားစင်းကဘာနဲ့လဲဘတ်ကားစင်းက 100 km ကို 2.5 hour အတွဲမှာသွားနေတယ်ตัว average speed บลาวขึ้นมั้ยแหมๆเปียว40 40 km เอาบีบาวดีบาเนซ่าdistance เดี๋ยวๆ100กว่าดิ100 2.5 เนซ่า100 2.5 เนซ่าโอเคตื้อล่ะเนาะเมนูผิดได้พี่กําหนดเนาะ number A อ่ะ blue car number B อ่ะ runner A number C อ่ะ40 km บาเมนูตัดได้ very easy ဖြစ်သွားอีมั้ยล่ะโอเคလွယ်လိုက်တာเนาะအရင်မဲဘာဖြစ်တော့မင်းတို့ဂရက်ကြီးတဲ့အောင်ဆွဲပြီးကြည့်တတ်နေပြီလေဟုတ်လားတရားသူရလားမျက်မှောက်ကြီးကုတ်ပြီးကြည့်နေမြင်ရလားရပါဗျာကဲဟုတ်ပြီကဲ driver can work out her every speed using the instruments in her car ကားပေါင်းတဲ့အမျိုးသမီး तू อ่ะဒီ speed ကိုတိုက်တဲ့ instrument က तू ကားထဲမှာထည့်ထားတယ်the pisha ai speed a ya ai instrument ga ni tu ya speed ti o byo ni shows the clock na yi wa pya de and the distance meter at the beginning of the journey and at the end a lo tu sa thwat de a chain ne khyi sou ne a chain cha chain ni blaw kwa we yak de le so da o di instrument ga pya the distance meter gives the total distance traveled by the car in its lifetime a lo di distance meter ကရကနေပြီးတော့ဒီ digital book လေးကနေပြီးတော့ဖတ်လို့ရတဲ့ total distance တန်မိုး digital book လေးနဲ့ပြရတာတွေ့လား distance meter beginning နဲ့ end နဲ့တွေ့လားဟိ beginning မှာ 22462 end မှာ 22582 clock ကလည်း beginning မှာเนาะ 9:29 မိနစ် end မှာ 17:29 မိနစ် okay အဲ့တော့ distance ကဘာနဲ့ပြလဲ kilometer နဲ့ပြတယ်ဟုတ်ပြီလားဟဲ့ဟုတ်ပြီဟုတ်ကဲ့ how much time has passed between the beginning and end of the journey အစနဲ့အဆုံးကိုအချိန်ဘယ်လောက်ယူသလဲတဲ့ how far has the car traveled in this time 3 hours ဘယ်လောက်သွားသလဲတဲ့ calculate the car's average speed during the journey show you are working နဲ့ average speed တွက်ပေးပါတဲ့ကဲအချိန်ဘယ်လောက်ကြာသလဲခရီးဘယ်လောက်သွားသလဲ average speed ဘယ်လောက်လဲတဲ့တွက်ကြည့်စမ်းတွက်ကြည့်ပြီးရင်အဖြစ်တိုက်နေချဲ40ကီလိုမီတာပါဟမ်40ကီလိုမီတာပါဟာပါဘာမှတော့ဟိုကစီကိုပြောနေဟုတ်အဲဟုတ်ပြီမှတ်ထားပါတာကိုအဖြစ်ကိုမှတ်ထားပြီးရင်အားလုံးတူတူတိုက်မယ Hello ပြီးရင်ပြောဒီကနေ့ distance သူရောက်နေတဲ့ distance end မှာရောက်တဲ့ distance တစ်ခုရှားနားလိုက်တာပေါ့ distance ကိုလို့ခြင်း clock မှာလည်းဒီကနေ့မှာရှိတဲ့သူ့ရဲ့နာရီ end မှာရှိတဲ့သူ့ရဲ့နာရီနာရီတစ်ခုရှားနားလိုက်တာပေါ့ဟုတ်တယ်မလား
ကဲအဖြေတိုက်နေဟဲ့သတိအားဝါကြတယ်ဟုတ်တယ်မလားဟင်ဟုတ်တယ်မလားဟဲ့ဟုတ်ပါရဲ့120ကီလိုမီတာသွားတယ်နံပါတ်စီက40ကီလိုမီတာအားဝါဘာဖြစ်လို့130ကီလိုမီတာ distance ကိုဒီသူရဲ့ time နဲ့စားလိုက်တာဒါပဲနားလည်မလားနားလည်နားလည်ပါတယ်နားလည်ပါရှာကဲဖတ်ကြည့်ပါအောင် a train is traveling Very slowly at an average speed of 150 km/h. How far away? How far? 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 How far?
How long ဆိုတာပါမေးတာလဲ time ကိုမေးတာ what it take to travel between two station 525 km apart distance ပေးထားတယ် speed ပေးထားတယ်ဘယ်လိုလုပ်လဲ time ကိုလိုချင်ရင် 3.5 ဟာအဲ distance ကိုဒီဘက်နဲ့သွားစမှာ speed နဲ့သွားစမှာပေါ့ဟုတ်လားဟိုဘက်ဒီဘက်ပဲပေါ့နော်ကဲ distance ဒီ360 km time ကိုလိုချင် distance ကိုဒီ speed နဲ့သွားစာကီလိုမီတာကီလိုမီတာကျေဝိုင်းအာဝါပဲကြံပါတော့3နာရီဝဲကြံရမလားဟေ့ဟုတ်ရတယ်အားလုံးရတယ်နော်ဟုတ်ပြီကဲ grab တွေမေးမယ် grab နေရှာတွေတစ်ချက်သင်ပြီးသား which grab represent the journey of car movie at steady speed ဘယ် grab တော့ A which grab represent the journey of car whose speed is increasing ね C ဟုတ်ပြီဒါဖြစ်လို့တော့အပေါ်တက်သွားတယ်လေစီရဟုတ်တယ်မလားဘီကပြန်ခုံးကြသွားတာမဟုတ်လားဟဲ့ဟုတ်ပါဟုတ်ပါဟုတ်ပါအဲကဲအေနဲ့စီပန်းနဲ့နော်ဟုတ်ပြီကတည်းကမင်းတို့အရန်လွယ်နေတယ်မင်းတို့အတွက်အရန်ကိုလွယ်နေတယ်ကဲဘလူးနဲ့ရက်နဲ့ကားနှစ်စီးဘယ်ကပုံပြန်လဲဘလူးကားအဲဘလူးကားရှင်းပြမလဲဘလူးရှင်းမလဲကဲရှင်းပြဖို့ရှင်းပြနေလေပြော explain how you can tell ဘာလို့ဘလူးကားပုံပြန်လဲလို့မင်းပြောနိုင်တယ် gradient ပုံပြန်gradient ပုံရယ် very good answer ပြီးနော်ဟာလား gradient most steeply gradient များတယ်နားလည်မယ်နော်ကဲဒါလေး graph ကိုကြည့်ရအောင်တန်းပြောမယ်နော်အခု speed time graph distance time graph လေးပေးထားတယ်50 second မှာဘယ်လောက်ရောက်တယ်မြန်မြန်ဖတ်2000 အဲ get the trade average speed ရော average speed40 meter. ဒါလောက်နဲ့ပဲရက်မယ် record ခေါ်မယ်နော် screen ဟာနေပေါ့ monitor နေပြောက်မသွားနဲ့ဟုတ်ကျေဟွာလေအရှင်းအပုတ်လေးပြန်ပြောက်လာချက်ဒါပြန်ဆစ်ချင်လို့ချေဘယ်ဟာလေးတော့သားကျေဟွာချက် 10.1 နဲ့ 10.2 အဲ့နပုတ်လေးချက်ဆစ်ချင်မှာ 10.2 ရော့ဟုတ်လားဟုတ်ချေ10.2 3 hour ရဲ့120 km ရဲ့ 40 km per hour ရဲ့ okay ဟုတ်ဟုတ်ပြီ 10.1 the blue car ရဲ့ဘာဖြစ်တော့ runner ဘူးတော့ runner ဘူးတော့ runner ချေဘာဘီရ A ချေအဲဟုတ်ပြီမှန်လေ go တို့တွေ roll call ကြည့်မယ် roll call ကြည့်မယ်ဆိုတော့အမှန်တရား screen sharing ကိုပြလိုက်မယ်ကျေရိုကောခေါ်ပါမယ်အောမြတ်မေသူ present ချက် okay sherry ko present ချက်ချစ်ပေါ်ပေါ်စု
Greater Lishan. AGPU. Greater Lishan. Okay. Shantabai. Yes. Jason Nebio. Yes. Lindsay Nye. Present, teacher. Mia Ponte. Mia Ponte. Chibla. Nan Kalayaso. Don't have a bigger epicalamita, you know. Nan Lady U. She was it. Which at it? Right, man. You also. Present. You also be a backup at Debuna. Yeah, you also. You had him absent. That's what you share robot or a machine or a name. Hala. By Ninka. She buys it. Sign Pong Lenta. She buys. Okay. Precious Mui line. So precious Mui line. Hola. She hold it. Precious. She buys it. If I knew a mom will lie, you know, about song will I know for him. Swally out. Machine, you know, Swally out. Toda Kai? She was. She had to. She was. Don't the reason. Present you. Swan says in. How she was. I don't know. Rogan, I'm a mapa, Lucy de la. Here, but you know, Namma, do my para. The jump by a miss something. Eh? Die a miss something. Canonic, that would be empty down. Yeah, well, miss one thing, eh? Miss means one thing that you do your canal in your mom. You know, I'm a screen show you in them. Oh. None. I don't video it when I bala. By main candle. Let's see, I'm a queen how do I come in? I'm a little joke to my bar. Quit Bibila. I don't quit Bibila. Oh. Okay. That's a good robot. She acquired a Macon Yab, you know? Lady? Yab, I don't get Ming Lava. Yeah, I'm not. Oh, Bobby. Dada.